ထာဝရဘုရားသည်ကောင်းမြတ်တော်မူ၍ဂရုဏာတော်ဆင်မြဲတည်အတွက်ကြောင့်ထာဝရဘုရားရဲ့နာမတော်ကိုကျွန်တော်ရှေးဥစွာချီးမွမ်းပါတယ်။သခင်ဘုရားရှင်မြန်ထမြောက်အောင်နေ့သခင်ဘုရားနဲ့အတူယုံကြည်သူများရှင်မြန်ထမြောက်အောင်နက်ခင်းမှာနာမတော်နဲ့အတူတူကဆုယုံပြီးတော့မှနှုတ်ကတော်ကြားနာခြင်းအဖြစ်ဘုရားသခင်ကိုကျွန်တော်အတူတူကကိုးကွယ်ဝတ်ပြုဖို့ဖြစ်ပါတယ်။ဒီကနေ့နေ့မှာဝိပုကိုးကွယ်ခြင်းနဲ့ပတ်သက်ပြီးတော့မှဝေငှမဲ့နှုတ်ကတော်နဲ့ဆက်ဆိုင်တဲ့တမန်ကျမ်းစာတော်များကိုဒီကမောင်နှမများအားလုံးအတူတူကကြားနာစေဖို့ရန်ကျွန်တော်ရှေးဥစွာဖတ်ကြားပေးချင်ပါတယ်။တရားသူကြီးမတ်စာအခန်းကြီး1ကျွန်တော်အပိုက်ငယ်1ကနေပြီးတော့မှအပိုက်ငယ်3အတွင်းကိုကျွန်တော်ဖတ်ပြချင်ပါတယ်။ယောရှုအနိစ္စရောက်သောနောက်ဣသရေလအမျိုးသားတို့ကအကျွန်ုပ်တို့တွင်အဘယ်သူသည်ခါနနိလူတို့ရှိရာသို့ရှေ့ဦးစွာခြီသွားရပါမည်နည်းဟုထာဝရဘုရားအားမေးလျှောက်ကြလျင်ထာဝရဘုရားကယုဒသည်ခြီသွားရမည်ဤပြည်ကိုသူ့လက်၌ငါအပ်မည်ဟုမိန့်တော်မူ၏ယုဒသည်မိမိအကိုရှိမောင်အားခါနနိလူတို့ကိုတိုက်ခြင်းငါအမွေမြေသို့ငါနှင့်အတူလိုက်ပါသင်အမွေမြေသို့လည်းသင်နှင့်အတူငါလိုက်သွားမည်ဟုဆိုသည့်အတိုင်းရှိမောင်သည်လိုက်သွားလေ၏ရှိမောင်သည်လိုက်သွားလေ၏ဆက်လက်ပြီးတော့တရားသူကြီးမတ်စာအခန်းကြီး1အပိုင်ငယ်19ထာဝရဘုရားသည်ယုဒနှင့်အတူရှိတော်မူ၍သူသည်တောင်ပေါ်မှနေသောသူတို့ကိုနှင်ထုတ်လေ၏ဂျိုက်သားတို့ကိုမနှင်ထုတ်နိုင်အကြောင်းမူကားသူတို့သည်တန်ယထာရှိကြ၏အကြောင်းမူကားသူတို့သည်တန်ယထာရှိကြ၏ကျွန်တော်ဆက်လက်ပြီးတော့မှယောရှုမှတ်စာထဲကကျမ်းစာတော်များတစ်ပိုက်ကိုဖတ်ပေးချင်ပါတယ်ယောရှုမှတ်စာအခန်းကြီးကျွန်တော်ဘယ်လောက်ကိုဖတ်ချင်လဲဆိုရင်အခန်းကြီး7အပိုက်ငယ်16ယောသပ်အမျိုးသားတို့ကလည်းအေဖရိမ်တောင်သည်အကျွန်ုပ်တို့အဖို့မလောက်ပါဂျိုက်ရက်ဗက်ရှံမြို့ရွာတို့၌၎င်းယေဇရေလဂျိုက်၌၎င်းနေသောခါနနိလူအပေါင်းတို့သည်တန်ယထာနှင့်ပြည့်စုံပါသည်ဟုရှောက်ပြန်လင်အပိုင်ငယ်18တောင်သည်လည်းတင်တို့အဖို့ဖြစ်လိမ့်မည်တစ်ပင်များလင်ခုတ်လဲရမည်ထွက်ရလန်းတို့သည်လည်းတင်တို့အဖို့ဖြစ်လိမ့်မည်ခါနနိလူတို့သည်ခွန်အားကြီး၍တန်ယထာနှင့်ပြည့်စုံတော်လဲသူတို့ကိုနှင်ထုတ်ကြလိမ့်မည်ဟုအေဖရိမ်အမျိုးမနာရှေအမျိုးတည်းဟုသောယောသပ်အမျိုးသားတို့အားပြောဆို၏တရားသူကြီးမတ်စာခန်းကြီး1ထဲကကျွန်တော်ပြန်ဖတ်ပြချင်ပါတယ်တရားသူကြီးမတ်စာခန်းကြီး1အပိုက်ငယ်20-21မောရှေမှာထားသည့်အတိုင်းဟေဗြုန်မြို့ကိုကာလက်အားပေးချ၍သူသည်အာနကသား3ယောက်တို့ကိုထိုမြို့မှနှင်ထုတ်လေ၏ဗင်ဂျမိန်အမျိုးသားတို့သည်ယေရုရှလင်မြို့၌နေသောယေဗုသိလူတို့ကိုမနှင်ထုတ်ဘဲသူတို့သည်ယနေ့တိုင်အောင်ဗင်ဂျမိန်အမျိုးသားတို့နှင့်အတူယေရုရှလင်မြို့၌နေရကြသည်တရားသူကြီးမတ်စာခန်းကြီး1အပိုက်ငယ်29ကနေ35အတွင်းမှာကျွန်တော်လိုအပ်သောအရာများကိုဖတ်ပြရှင်ပါတယ်မနာရှေမျိုးသားသည်တဲ့ဗက်ရှံမြို့ရွာများတာနက်မြို့ရွာများဂေါရမြို့ရွာများဣဗလံမြို့ရွာများမိဂေါဒိမြို့ရွာများ၌နေသောသူတို့ကိုမနှင်ထုတ်ဘဲခါနနိလူတို့သည်အနိုင်နေကြ၏28မှာတဖန်ဣသရေလအမျိုးသားတို့သည်အာကြီးသောအခါခါနနိလူတို့ကိုမနှင်ထုတ်တော်လဲအခွန်ကိုဆက်သွင်းစေကြ၏အပိုက်ငယ်9ထို့အတူအေဖရိမ်အမျိုးသည်ဂေဇာမြို့၌နေသောခါနနိလူတို့ကိုမနှင်ထုတ်ဘဲသူတို့သည်ဂေဇာမြို့၌ရောနှောလှဲ့နေကြ၏အပိုင်ငယ်31ထို့အတူဇာဗလုန်အမျိုးသည်ကိကရန်မြို့သားနာဟာလောလမြို့သားတို့ကိုမနှင်ထုတ်ဘဲခါနနိလူတို့သည်ရောနှောလှဲ့နေ၍အခွန်ပေးကြ၏နောက်ပြီးကျွန်တော်တို့အပိုင်ငယ်32မှာအာရှာအမျိုးသားတို့သည်ပြည်သားခါနနိလူတို့နှင့်ရောနှော၍နေကြ၏ထို့အတူနတလိအမျိုးသည်ဗက်ရှေဘက်မြို့သားဗေသနမြို့သားတို့ကိုမနှင်ထုတ်ဘဲ
Pida Kanini Lune, your no ye, Nija e. To Yarin, Veshime Muda, Bitana Muda Rudi, a con, Pile, Nija e. Padore no Gatoha, kisses a Piashan County Pilare, County Pitare, 2 and 2 to the Yazakana Pietre Chow, Jana and Nogato Apia Tati Boma, Pia the King, and the Tampale, County Basito, Nogato de Cana, Sudal, and then Javasu. Jesus Shampa, Goroku, Jesus Dine, Jesus Bango, Chimamare. The Abiti, the Chimiti chain, Nogato, Tatanabilum Antimataro, County Baby, Osang Masala Doja, Gon Jesus Bango, Chimamare. Ludapi de Dwechao, Taruha Tamatiago, Masomalin Tibare Pa. Wingare Kamale, Solimu Mishiva. To the late Jana and Nogato, County Baby. Jana can get that Didigo, Yeshu Krenai Solin not to Yosiboya, Mazamedu, Kosamedu. Chimyang Medu, Pia came pitted with Pia and Namaro testing be Chimamare. No shat at Yamadamiago, Yeshu Pia Matona, and I style pay sharp pare. Let Hema, Nogato, Lila Chemuyago, Saka and Nane Kama. Koropia Pia Jisua, Chima Jong Winkale, she shoot Pia Matona, and I Chimon at Chinago let on night, Saka and Namare, apart Town Ramesato Piashin. Amen. Pia can ye, Jisura Gojano, a 2-way Chimamare. Payad can ye, Jesus or Tata Apie, a coup general. Allah, Nitico Yaulara, a coup of Niti ye, Judiam Yap, the Campianigo general, Yaushi gave me Pipare. So, Judia pat the Ningunia and Isabidoma General, Pa Jam Yarigo General, we have and Piacentale so ye. They are the Jimasa Hema Pare, a Pietigo general. The town has set it. Allah, the South and County La Pisibuyan, General Wingabuyan General, are Piacentara Pipare. So that you need the other Jimasa with General. A candidate Tema Bare, a Chow Yari with General, Tuana in Buyan, a Jinzon General, Gowns in Tapi Chenaga Bale so ye. Piao Song Tuado, Yetanamia, so Bidoma. The other Jimasa Kanji Tico General, a cheap Bidoma, General Wingabama Pipare. Gowns in Aro, Piao Song Tuado, Yetanamia. A cheap Janchakaro. The Yaduji Masa, a kanji, Titema Pare, Jambai Pipare. So the Yaduji Masa, Tego, General, a basic Moyao Kima, General, the Yaduji Masa Nepatate, now can Tamang a chingo, General Nico Monomarigo, Popia Beach and Bar. The Yaduji Masa, General Chila Rekama. The Yaduji Masa go, Yetare Dugo, a top Titi Jajane. Midu Miwa Pite, so I go general. Popialu, Mayare Janderson Pipar. Tabime, KSS. Tama Jansa Yida do the Nepata Bidoma, Tamate, Jansa Pina Shenigaro, a Senla Ya. The other Masago Yida get to a Shimula, so Bidoma, Alonga, Piosoli Shibar. A Shimula Pinine, Pinine Giale, she debia. But also the other G Masago Yida do ha. The Aduji Gala a P. The Aduji Gala P. Some Dwayne Nama. The Aduji Gala alone. A chain gala a name, Salabi. A testing gated to the people Lurao. I did a yichin with Chide Kama. I did a yichin in a Twabi Kainidaga. Prophet G. Shimwilla with today, so that general 3 Yama Pipari, the Japan Yomesoye. A teacher Yida do Matia Dole. A Saint Allah, a ya Lakantara Garo, Shimwilla Pipari. The Aduji Masago Yitare Kunikaro. BC the town, Lisa Ngane, BC the town Jahaka Lama, the Aduji Masago, Jida Geda Pipare. The Aduji Masago Jitare, you check with no Chibian Kama. The Aduji Masago, a pine quetare. The Aduji Masaya, a pine ticaro, the Aduji Masa, Kanji Tikani, a Kanji such out to my pipi, a pine nicaro, the Aduji Masa, Kanji Sakon, Gani, the Aduji Masa, Kanji Naseti Pipare. Get a pine tickle to no chia. A pint a kanji tikani, a kanji such out dreamer. Bane a sapu talasui. If they land Lumuri, ala, canani ludigo, show nake de kesane. The other Masaga, a sapu tabido, a sonta maro. Allah. If they land Lumuriga, Fility Lumurigo piane and Nayachin. Chanson ye, Quello nexa yauchin apie, the other Masaye, Patama banga, a sonta tara pipar. Judia Bangaro, Sakuan in a Seticaro, the other Masa, a kanji tikani, such out Patama by ne, Biomeson, Sasamu Temishi.
နောက်တရားသူကြီးမတ်စာရဲ့သိတဲ့နေရာတစ်ခုကတရားသူကြီးမတ်စာကို chronological order လို့ခေါ်တဲ့အစဉ်အလိုက်ဖြစ်စဉ်အရာမှတ်တမ်းတင်ထားတဲ့ကျမ်းတစ်စောင်မဟုတ်ဘူး။ဘာလို့တရားသူကြီးမတ်စာအခန်းကြီး21ထဲမှာဆိုရင်ဣသရေလလူမျိုးတွေပြည်တွင်းစစ်ဖြစ်တဲ့အခါမှာဘသူကိုတွေ့ရလဲဆိုရင်ဖျားသခင်ရဲ့ယစ်ပရောဟိတ်ဖိနဟတ်ကိုတွေ့ရတယ်။တကယ်တော့ဖိနဟတ်ဆိုတာယောရှုမှတ်စာရဲ့နောက်ဆုံးပိုင်းမှာပါခဲ့တဲ့ပုဂ္ဂိုလ်တစ်ယောက်ဖြစ်ပါတယ်။ဒီတရားသူကြီးမတ်စာဒီအချိန်ကာလကိုကြည့်တဲ့အခါမှာတမန်တော်ဝတ္ထုခန်းကြီး73ရတော့နှစ်ပေါင်း450ဒါပေမဲ့တကယ်ဒီတရားသူကြီးမတ်စာထဲမှာဖြစ်တဲ့အရာတွေကိုကြည့်တဲ့အခါမှာနှစ်ပေါင်း300ကျော်လောက်မှာဖြစ်တဲ့အဖြစ်တွေကိုမှတ်တမ်းတင်ထားတာ။ဆိုတော့တရားသူကြီးမတ်စာအခန်းကြီး1ကနေအခန်းကြီး21အထိကခုနှစ်တက္ကရာအလိုက်အစဉ်အတိုင်းဖြစ်မယ်ဆိုရင်စောစောကျွန်တော်ပြောတဲ့ယောရှုမတ်စာရဲ့အဆုံးပိုင်းမှာရှိခဲ့တဲ့ဖိနဟတ်ဆိုတဲ့ယစ်ပရောဟိတ်ဟာတော်တော်ကိုအသက်ရှည်တဲ့လူတစ်ယောက်အဲ့ဒီခေတ်ရဲ့လူသက်တမ်းနဲ့လုံးဝမဖြစ်နိုင်တဲ့ဖိုးသက်ရှည်တစ်ယောက်ဖြစ်နေမှာဖြစ်ပါတယ်ဒါကြောင့်ယောရှုမတ်စာအဆုံးမှာလည်းဖိနဟတ်ပါတယ်တရားသူကြီးမတ်စာအဆုံးမှာလည်းဖိနဟတ်ပါတာကိုကြည့်ချင်းအားဖြင့်တရားသူကြီးမတ်စာရဲ့အခန်းကြီး19တို့20တို့21တို့ဟာယောရှုမတ်စာရဲ့အဆုံးပိုင်းနဲ့ချိတ်ဆက်ပြီးဖတ်ရှိဖို့သင့်တဲ့စာဆောင်တွေဖြစ်တယ်ဆိုတာကျွန်တော်ဖော်ပြပေးချင်ပါတယ်ဟုတ်ပြီအပိုင်းနှစ်ဖြစ်တဲ့တရားသူကြီးမတ်စာအခန်းကြီး19ကနေ21ထဲမှာတော့တရားသူကြီးမတ်စာရဲ့နောက်ဆက်တွဲအဖြစ်အပျက်တွေကိုဖော်ပြထားတယ်တတိချက်စရာကောင်းတာကရှေ့မှာပါတဲ့အခန်းတွေနဲ့ဆက်ဆက်မှုလုံးဝမရှိပါနော်လုံးဝမရှိပါဒါဒီဒုတိယပိုင်းမှာပါတဲ့19 18 19 20 21ပေါ့အဲ့ဒီ5ခန်းကဣသရေလနိုင်ငံမှာရှင်ဘုရင်မရှိတဲ့ကာလကိုသူတို့ကရေညွှန်းပြီးတော့မှမိမောင်းထိုးပြနေတာဖြစ်ပါတယ်ဘာအထောက်ထားနဲ့ကျွန်တော်ပြောနိုင်ရလဲတရားသူကြီးမတ်စာအခန်းကြီး19ပိုင်းငယ်6အခန်းကြီး18အပိုင်းငယ်1အခန်းကြီး19ပိုင်းငယ်1နဲ့အခန်းကြီး21အပိုင်းငယ်25ကျမ်းစာများအရာထိုကာလအခါဣသရေလအမျိုး၌ရှင်ဘုရင်မရှိဆိုတဲ့ကျမ်းစာသားကိုကျွန်တော်တို့အတက်အလင်းကျွန်တော်တွေ့ရမှာဖြစ်ပါတယ်။နောက်ရုသဝတ္ထုကိုကျွန်တော်တို့ဟုတ်အတိတ်ကာလတုန်းကတရားသူကြီးမှတ်စာထဲမှာထည့်သွင်းထားတာဖြစ်ပါတယ်။ရုသဝတ္ထုရဲ့လို့တတ်မရှိဘူး။ရုသဝတ္ထုဒီပင်လင်တရားသူကြီးမှတ်စာရဲ့အစိတ်အပိုင်းတစ်ခုအနေနဲ့အကျုံးဝင်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့ AD 450လောက်ရောက်လာတဲ့အခါမှာရုသဝတ္ထုကိုတရားသူကြီးမှတ်စာထဲကဖယ်ထုတ်ပြီးတော့မှရုသဝတ္ထုကိုရုသဝတ္ထုရေလို့တီးခြားတီးတန့်ဖြစ်တဲ့ကျမ်းတစ်စောင်အနေနဲ့ကျမ်းစာပညာရှင်တွေကသတ်မှတ်သုံးဆွဲလာတာဖြစ်ပါတယ်။နောက်ဒီတရားသူကြီးမှတ်စာထဲမှာ foreshadow လို့ခေါ်တဲ့နမိတ်ကြိုတင်နမိတ်ပြတဲ့ပုံရိပ်လေးတစ်ခုရှိတယ်။အဲ့ဒါကတော့တရားသူကြီးမှတ်စာခန်းကြီး73ပိုင်းငယ်9မှာရှန်ဆုံရဲ့မိခင်ကိုကောင်းကင်တမန်ကပါလာပြောလဲတားယောက်ျားကိုမင်းမွေးမယ်။အဲ့သားဟာမိမိလူမျိုးကိုကယ်တင်တဲ့သားဖြစ်လိမ့်မယ်။ဘာနဲ့သွားတူလဲဆိုလူကာခရစ်ဝင်ကျမ်းအခန်းကြီး1အပိုက်ငယ်31မှာအပြုကညာမာရိကိုကောင်းကင်တမန်ဂါဗြေလလာပြောတဲ့အခါမှာလဲမင်းသားယောက်ျားမွေးမယ်မင်းသားဟာလူမျိုးတွေကိုကယ်တင်တဲ့သူဖြစ်မယ်ဆိုတဲ့သတင်းစကားကိုကြည့်ချင်းအဖြစ်ရှန်ဆုံမွေးဖွားလာမဲ့သတင်းစကားသည်အရှင်ရှုမွေးဖွားလာမဲ့သတင်းစကားရဲ့နမိတ်ပြကြိုတင်ဖော်ပြထားတဲ့ပုံရိပ်တစ်ခုအနေနဲ့ကျွန်တော်တို့တွေ့မြင်နိုင်တာဖြစ်ပါတယ်။တရားသူကြီးမတ်စာရဲ့အဓိကတော့ချက်တွေကတော့တရားသူကြီးမတ်စာခန်းကြီး2အပိုက်ငယ်16ကနေ19တရားသူကြီးမတ်စာခန်းကြီး10အပိုက်ငယ်15တရားသူကြီးမတ်စာခန်းကြီး21အပိုက်ငယ်15များဟာတရားသူကြီးမတ်စာရဲ့အဓိကတော့ချက်ကျမ်းပိုက်တွေပဲဖြစ်ပါတယ်။နောက်တရားသူကြီးမတ်စာထဲမှာဗာတွေ့ရလို့ဆိုရင်အပြစ်ထဲမှာအစ္စရေးလူမျိုးတွေတန်တရားလည်နေတာပေါ့ဝိုင်းကြီးပတ်ပတ်ဖြစ်နေတာ cycle လို့ဘလို့သူတို့တန်တရားလည်နေတဲ့အပြစ်ထဲမှာကျမ်းစာမှာဘလို့စလဲတိုင်းပြည်တစ်ပြည်လုံးငြိမ်းချမ်းတယ်ဣသေလလူမျိုးတွေကဖျားကိုအစေခံတယ်တကယ်လှပတဲ့ပုံရိပ်တစ်ခုဖြစ်ပါတယ်ဒါပေမဲ့မကြောက်ဘူးသူတို့ဖောက်ပြန်လာတယ်ထာဝရဖျားရှေ့တော်၌ဒုစရိုက်ပြုတယ်လို့ကျမ်းစာကမှတ်တမ်းတင်တယ်အဲဒုစရိုက်ပြုတဲ့အတွက်ကြောင့်ဖျားကသူတို့ကိုဘာလုပ်လဲထာဝရဖျားဟာတဲ့ဣသေလအမျိုးကိုအပြစ်ပေးတယ်အိမ်နီးချင်းရန်သူလက်ထဲမှာသူတို့ကိုအပ်တယ်ရန်သူကသူတို့ကိုဂျုံပြုတ်တယ်ညှင်းဆဲတယ်အဲ့အတွက်ကြောင့်သူတို့ကမျက်ရည်နဲ့မျက်ခွက်နဲ့ထာဝရဘုရားရှေ့မှာတဖန်ပြန်လဲအော်ဟစ်တယ်အဲ့လိုအော်ဟစ်တဲ့အခါမှာကယ်တင်မဲ့ကယ်တင်ရှင်ဆိုတဲ့တရားသူကြီးတွေကိုဘုရားသခင်ပေါ်ထွန်းစေပြီးတော့မှသူတို့ကိုဘာလုပ်လဲဆိုရင်ကယ်လွတ်တာဖြစ်ပါတယ်အဲ့လိုကယ်လွတ်လိုက်တဲ့အတွက်ကြောင့်သူတို့ကဘာပြန်ဖြစ်လဲငြိမ်းချမ်းမှုပြန်ရတယ်အဲ့ဒါငြိမ်းချမ်းမှုပြန်ရပြီးအပြစ်ပြန်လို့ရန်သူလက်ထဲအချင်းခံရဘုရားကိုအော်ကယ်တင်ရှင်ပေါ်ထွန်းစေကယ်တင်ငြိမ်းချမ်းအဲ့ဒါကတန်တရားလဲနေတာအဲ့အပြစ်ထဲမှာတန်တရားလဲတဲ့
အမှုရာကတရားသူကြီးမှတ်စာမှာ9ကြိမ်လောက်ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်တရားသူကြီးမှတ်စာထဲမှာ9ကြိမ်လောက်တဝဲလေနောက်တစ်ဖန်ဒုစရိုက်ပြုတယ်နောက်တစ်ဖန်ဒုစရိုက်ပြုတယ်နောက်တစ်ဖန်သာရဘုရားကိုအော်ဟစ်တယ်ဆိုတော့မပြီးဆုံးနိုင်တဲ့အပြစ်တန်တရားထဲမှာအစ္စရေးလူမျိုးတွေလဲပတ်နေတဲ့ဟာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်နောက်တရားသူကြီးမှတ်စာထဲမှာတရားသူကြီးနဲ့ပတ်သက်ပြီးတော့မှဖော်ပြထားတာကျွန်တော်အနေနဲ့တော့12ဦးလို့ကျွန်တော်ဖော်ပြချင်ပါတယ်တချို့ကျမ်းစာပညာရှင်တွေကတော့တရားသူကြီးမှတ်စာထဲမှာတရားသူကြီး16ဦးရှိတယ်လို့ပြောတဲ့အုပ်စုရှိတယ်15ဦးရှိတယ်လို့ပြောတဲ့အုပ်စုရှိတယ်ကျွန်တော်ကတော့12ဦးဆိုပြီးတော့မှကျွန်တော်ဖော်ပြပေးချင်ပါတယ်အဲ့တရားသူကြီးတွေကတော့အော်တန်ယေလအေဟုဒရှန်ဂါဒေဘောရဂီဒေါင်တောလယာဣရယေပသဣဗဇန်အေလုံအာဘဒုံနဲ့ရှန်ဆုံတို့ဖြစ်ပါတယ်ဒါဣသေလလူမျိုးလဲ12မျိုးရှိတဲ့အတွက်ကြောင့်တရားသူမှတ်စာထဲမှာလည်းတချို့ကတရားသူကြီး12ယောက်လို့ဟာလားဖော်ပြပါတယ်အဲ့လိုပြောလို့တရားသူကြီး12ယောက်ဟာဣသေလ12မျိုးထဲကပေါက်ဖွာလာလေကျွန်တော်ဆိုလိုတာမဟုတ်ဘဲနဲ့ဣသေလလူမျိုးတွေကိုဥဆောင်ခဲ့တဲ့တရားသူကြီး12ယောက်ရှိတယ်လို့ကျွန်တော်ဆိုလိုတာဖြစ်ပါတယ်ဆိုတော့ဒီ16ယောက်ရှိတယ်လို့သတ်မှတ်တဲ့အဖွဲ့တွေကတော့ဘာရက်ကိုထည့်တယ်အဘိမလက်ကိုထည့်တယ်အေလိကိုထည့်တယ်ရှင်မွေလကိုထည့်တာဖြစ်ပါတယ်15ယောက်အဖွဲ့တွေကတော့ဘာရက်ကိုဖြုတ်ပြီးတော့မှအဲ့12ယောက်ထဲမှာအဘိမလက်အေလိနဲ့ရှင်မွေလတို့ကိုထည့်ပေါင်းထားတာဖြစ်ပါတယ်ဆိုတော့ကျွန်တော်ကြည့်အောင်တရားသူကြီးမှတ်စာအခန်းကြီး1ကိုကျွန်တော်တို့စလာတဲ့အခါမှာတမန်ကျမ်းစာကဘာဖော်ပြလဲဆိုရင်ကျွန်တော်အဲ့ဒါလေးကိုပြန်ဖတ်ပြချင်တယ်တရားသူကြီးမှတ်စာအခန်းကြီး1မှာဘလို့ကျမ်းစာသားနဲ့စထားလဲဆိုရင်အပိုက်ငယ်1ရဲ့အစမှာယောရှုအနိစ္စရောက်သောနောက်ယောရှုမှတ်စာအခန်းကြီး1မှာကြတော့ထာဝရဘုရား၏ကျွန်မောရှေသည်အနိစ္စရောက်သောနောက်ယောရှုမှတ်စာလည်းဖျားလူသေဆုံးခြင်းနဲ့စဖွင့်လှစ်ထားသလိုတရားသူကြီးမှတ်စာမှာလည်းဖျားသခင်ရဲ့လူယောရှုရဲ့ကွယ်လွန်နိစ္စရောက်ခြင်းနဲ့ကျမ်းစာရဲ့စာမျက်နှာကဖွင့်လှစ်ထားတာဖြစ်ပါတယ်ဒါမဲ့အံ့ဩစရာကထာဝရဘုရားရဲ့ကျွန်မောရှေကွယ်လွန်အနိစ္စရောက်ခြင်းနဲ့ဖွင့်လှစ်ထားတဲ့ယောရှုမှတ်စာကတော့တကယ်ကိုလှပတဲ့ပုံရိပ်တွေနဲ့ပြည့်နှက်နေတာဖြစ်တယ်။ဘာတွေ့ရလဲယောရှုမှတ်စာမှာအောင်မြင်ခြင်းလွတ်မြောက်ခြင်းယုံကြည်ခြင်းတိုးတက်မှုနာခံခြင်းကောင်းကင်နဲ့ဆိုင်တဲ့ယူပါယုံဝမ်းမြောက်ခြင်းခွန်အားရှိခြင်းမျိုးနွယ်စုများကြား၌ညီညွတ်မှုနဲ့ခိုင်ခန့်တဲ့ခေါင်းဆောင်ရဲ့ဥဆောင်မှုဆိုတဲ့ပုံရိပ်တွေကိုလှပသေးသက်စွာယောရှုမှတ်စာမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။ဒါပေမဲ့ဝမ်းနည်းစရာကောင်းတာကယောရှုအနိစ္စရောက်သောနောက်ဆိုတဲ့စာသားနဲ့ဖွင့်လှစ်ထားတဲ့ဟလာတရားသူကြီးမှတ်စာကတော့ရှုံးနိမ့်ခြင်းကျွန်ပြုခံရခြင်းမယုံကြည်ခြင်းကြဆင်းခြင်းမနာခံခြင်းမြေကြီးနဲ့ဆိုင်တဲ့ဦးစားပေးမှုဝမ်းနည်းခြင်းအားနည်းခြင်းမျိုးနွယ်စုများကြားညီညွတ်မှုမရှိခြင်းနောက်ခေါင်းဆောင်မရှိခြင်းဆိုတဲ့အမတန်မှဆိုးရွားတဲ့ပုံရိပ်တွေနဲ့တရားသူကြီးမှတ်စာကပြည့်နှက်နေတာဖြစ်ပါတယ်တချို့ဓမ္မပညာရှင်တွေဆိုဘယ်လိုတောင်ပြောလဲတရားသူကြီးမှတ်စာဆိုတာတဲ့ဓမ္မဟောင်းကောရိန္သုဩဝါဒစာလို့တင်စားပြီးပြောတဲ့သူတွေလည်းရှိပါတယ်။ဘာလို့လဲကောရိန္သုမှာရှုပ်ရှက်ခတ်နေတယ်ပေါလုတပည့်အာပေါလုတပည့်ကေဖာတပည့်ခရစ်တော်တပည့်ဟလာအချင်းချင်းတရားဆွဲကြတယ်နော်အဘမယားကိုပြမားတဲ့လူရှိတယ်နောက်ဝိညာဉ်စုကျေးဇူးနဲ့ပတ်သက်ပြီးပြိုင်ကြတယ်ဆိုင်ကြတယ်ကောရိန္သုအသင်းတော်ကတကယ်ပြဿနာတွေကြီးပဲအလားတူပဲဓမ္မဟောင်းမှာတရားသူကြီးမှတ်စာထဲမှာဣသေလလူမျိုးအတိုင်းဝိုင်းမှာရှုပ်ရှက်ခတ်နေတယ်ရှုပ်ရှက်ခတ်နေတယ်။ဘာတွေ့ရလဲအုပ်စုဖွဲ့ပြီးတော့မှအာဓမကျင့်တဲ့ကိစ္စတွေသားကအမေရဲ့ပစံကိုခိုးတာတွေနော်ပြီးတော့အချင်းချင်းပြည်တွင်းစစ်ဖြစ်တာတွေကိုယ့်ရဲ့ဖေးတူမေကွဲညီကိုတွေကိုရဲဆက်ဆက်ပြန်တတ်တာတွေတကယ်အနိဋ္ဌာယုံနေဒါကြောင့်ဓမ္မပညာရှင်အများစုကတရားသူကြီးမှတ်စာသည်ဓမ္မဟောင်းရဲ့ကောရိန္သုဩဝါဒစာဆိုပြီးသူတို့တင်စားပြောဆိုလေးရှိတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ရဲ့ပျောက်ဆုံးသွားသောယတနာများဆိုတဲ့ခေါင်းစဉ်ကိုကျွန်တော်တို့အစပြုဖို့ဖြစ်ပါမယ်မှန်ပါတယ်မိတ်ဆွေတရားသူကြီးမှတ်စာခန်းကြီး1ကိုဖတ်တဲ့အခါမှာယောရှုမှတ်စာတုန်းကရှိခဲ့တဲ့ကျွန်တော်ယတနာလို့ပြောတဲ့အခါမှာတကယ်ရွှေငွေကြောက်တန်ဗဒမြားဥစ္စာပစ္စည်းကိုကျွန်တော်ယဉ်ညွှန်းတာမဟုတ်ဘူးသူတို့ရဲ့အတွင်းအသက်တာထဲမှာ
ရှိခဲ့ဘူးတဲ့ယတနာလိုတင်စားလို့ရတဲ့အရာတွေသူတို့ဆုံးရှုံးခဲ့တာဖြစ်ပါတယ်အတွင်းအားလို့ပဲပြောရမှာပေါ့နော်သူတို့ဣသေလလူမျိုးတွေရဲ့အတွင်းပိုင်းအသက်တာမှာအတွင်းလူမှာဖယားသခင်ယောရှုမတ်စာမှာတိဆောက်ပေးခဲ့တဲ့ဝိညာဉ်ရေးရာအမွေအနှစ်ဝိညာဉ်ရေးရာကောင်းကြီးမင်္ဂလာဝိညာဉ်ရေးရာယတနာတွေဟာတရားသူကြီးမှတ်စာမှာပျောက်ချင်းမလားပျောက်သွားတာဖြစ်ပါတယ်တရားသူကြီးမှတ်စာမှာပေါ်လွင်ထင်ရှားမှုကင်းမဲ့လာတာပဲဖြစ်ပါတယ်ကဲအဲ့ဒီယတနာတွေကဘာတွေလဲကျွန်တော်ကြည့်အောင်ကျွန်တော်အဖွင့်မှာဖတ်သွားတယ်တရားသူကြီးမှတ်စာခန်းကြီး1အပိုက်ငယ်1ကနေ3မှာသူတို့ပျောက်ဆုံးသွားတဲ့ယတနာကယောရှုသေပြီးတဲ့နောက်ပိုင်းနော်ဣသေလလူမျိုးတွေဟလာဆက်လက်အသက်ရှင်တဲ့ကာလမှာသူတို့အသက်တာမှာယောရှုလက်ထက်တုန်းကရှိခဲ့တဲ့ယတနာတွေထဲကပထမဆုံးသူတို့အသက်တာထဲမှာမမြင်ရတော့တဲ့ကွယ်ပြောက်သွားတဲ့ပျောက်ဆုံးသွားတဲ့ယတနာကတော့တလုံးတဝဒီရှိခြင်းယတနာပဲဖြစ်ပါတယ်ဣသရေလလူမျိုးတွေရဲ့ညီညွတ်မှုစီယုံမှုဘာပဲလှုပ်အတူတူလှုပ်တတ်တဲ့သဘောတရားတွေတရားသူကြီးမှတ်စာမှာချက်ပြောက်နှစ်ပြောက်ပျောက်သွားတာပဲဖြစ်ပါတယ်အရင်ဝမ်းနေစရာကောင်းပါတယ်တကယ်ဝမ်းနေစရာကောင်းတယ်ဘာလို့ကျွန်တော်ပြောရတာလဲတရားသူကြီးမှတ်စာခန်းကြီး1အပိုက်ငယ်2မှာဆက်စောကျွန်တော်ဖတ်သွားတယ်လေယူဒလူမျိုးတွေကဟလာသူတို့အမွေညီတွေကိုသိမ်းဖို့လိုအပ်လာတဲ့အခါမှာသူတို့ဖျားကိုမေးတယ်နော်ဗာမေးလေခါနနိလူတွေရှိတဲ့နေရာမှာတဲ့ဘသူကအရင်ဆုံးခြိတက်သွားရမလဲအမှဖျားသခင်ကပြောလဲကဲမင်းတို့ဣသရေလ12မျိုးထဲမှာယူဒကအဦးဆုံးခြိတက်သွားရမယ်ရှေးဦးစွာခြိတက်ရမယ်ဘာလို့ဆိုယူဒဟာလာမယ့်အနာဂတ်ကာလမှာဘယင်ဖြစ်လာမယ့်လူမျိုးယူဒဟာကဘာဦးကျမ်းထဲမှာကျွန်တော်ကြည့်တဲ့အခါမှာဒီယောသတ်နဲ့သူတို့တွေ့ဆုံတဲ့ကိစ္စတွေမှာညီကိုတွေနဲ့ပတ်သက်တဲ့ကိစ္စအဝဝကိုဥဆောင်ဥရွက်ပြုပြီးအကိုကြီးမဟုတ်တော့လဲနော်ညီကိုတွေထဲကညီတယောက်ဖြစ်တော့လဲအကိုကြီးရူဘင်တာဝန်မယူနိုင်ခဲ့တဲ့အကိုကြီးအဘအရာဆိုတဲ့နေရာမှာယူဒဟာဝင်ပြီးတော့ခေါင်းဆောင်မှုပြုပြီးတော့ညီကိုတွေရင်ဆိုင်နေရတဲ့ပြဿနာတွေကိုအရှိကနေမရက်တီပြီးရင်ဆိုင်ပေးတာကိုကြည့်ချင်ရပြီသူ့မှာခေါင်းဆောင်မှုစိတ်ဓာတ်ခေါင်းဆောင်မှုအရေးအချင်းခေါင်းဆောင်မှုပုံရိပ်တွေဟာယူဒမှာပြည့်နှက်နေတာဖြစ်ပါတယ်ဆိုတော့ဒီမှာလဲသူကဘုရားသခင်ကယူဒရဲ့အနာဂတ်မှာဖြစ်လာမဲ့ရှင်ပြန်ဖြစ်လာမဲ့ဟလာအနေထားကိုလည်းသိတယ်လို့ယူဒရဲ့ပင်ကိုအခန့်ကိုကဟလာသူများခေါ်တဲ့နောက်ကိုလိုက်တဲ့သူထက်သူကဥဆောင်ဥရွက်ပြုတ်တက်တဲ့စိတ်ဆန္ဒရှိတယ်ဒါပေမဲ့သူကသူ့တဘောနဲ့သူတော့ဘာမှမလုပ်ဘူးဘုရားကိုအရင်မေးတယ်ဘုရားကယူဒတွေအူးချီရမယ်လို့ပြောတယ်အဲ့ဒီအချိန်မှာခါတိုင်းဆိုလို့ရှိရင်ကျွန်တော်တို့ယောရှုမတ်စာထဲမှာကျွန်တော်တို့ကြည့်မယ်ဆိုရင်ယောရှုမတ်စာတုန်းကတော့စစ်တိုက်မယ်ဆိုရင်ဣသေလ12မျိုးလုံးကတလုံးတော့ဝသည်ဟိုယော်ဒန်မြစ်အနောက်မှာအမွေရတဲ့6မျိုးနဲ့တဝက်ပဲမဟုတ်ဘဲနဲ့ယော်ဒန်မြစ်အရှေ့မှာအမွေရတဲ့2မျိုးနဲ့တဝက်တောင်မှယော်ဒန်မြစ်အနောက်ပိုင်းကိုသိမ်းမဲ့ဟလာ6မျိုးနဲ့တဝက်နဲ့အတူတလုံးတော့ဝသည်စစ်တိုက်တာကိုကျွန်တော်တို့ကျမ်းစာထဲမှာတွေ့ရမှာဖြစ်ပါတယ်ဒီကျွန်တော်အထောက်ထားလေးတွေပေးချင်တယ်ယောရှုမတ်စာအခန်းကြီး1เนาะကျွန်တော်တို့ဗမာကျွန်တော်ကြည့်မလဲဆိုရင်အပိုက်ငယ်30-17မှာထိုအခါယောရှုသည်ဗိုလ်မင်းများတို့ကိုခေါ်၍တပ်တလျှောက်လုံးသို့သွားကြလော့အမှဗိုလ်မင်းဆိုတဲ့ဝဟာရတပ်တလျှောက်လုံးဆိုတဲ့စကားစုကိုကြည်ချင်းအားဖြင့်ခါနန်ပြည်သိမ့်မဲ့တိုက်ပွဲထဲမှာဣသေလ12မျိုးလုံးကတက်ညီလက်ညီတလုံးတော့ဝဒီပါဝင်တိုက်ခိုက်ခဲ့တယ်ဆိုတဲ့အထောက်ထားကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်เนาะကျွန်တော်တို့အလားတူပဲကျွန်တော်ကျမ်းစာလေးတွေကျွန်တော်ပေးချင်ပါတယ်အလားတူကျမ်းစာလေးတွေကျွန်တော်ဗမာကြည့်မလဲဆိုရင်ယောရှုမတ်စာထဲမှာပဲကျွန်တော်ကျမ်းစာလေးတွေပေးချင်ပါတယ်ယောရှုမတ်စာအခန်းကြီး30ပိုက်ငယ်9မှာလဲယောရှုသည်လဲစစ်မှု၌ကျင်လည်သောသူခွန်အားကြီးသောသူရဲ့အပေါင်းတို့နှင့်တကွဂိလဂါလမြို့မှတက်သွားလေ၏အဲ့မှာလဲတွေ့လိမ့်မယ်နော်ယောရှုရဲ့ခေါင်းဆောင်မှုနောက်မှာဣသေလစစ်တပ်တွေကအေဖရိမ်ရဲ့မနာရှေရဲ့ရူဘင်ရဲ့ဂိုက်ရဲ့ဆိုတဲ့မျိုးနွယ်စုဟလာလူမျိုးတွေကိုအခြေမခံဘဲနဲ့ဥဆောင်မှုတစ်ခုထဲမှာဣသေလ12မျိုးလုံးကတ
တလုံးတော့ဒီဖြစ်ချင်းနဲ့လိုက်ပါနေတယ်ဆိုတာကျွန်တော်တို့တမချန်းစာစာမျက်နှာထဲမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဆိုလိုချင်တာကသူ့အရေးဟာကိုယ့်အရေးသူ့အပူဟာကိုယ့်အပူသူ့ကိစ္စဟာကိုယ့်ကိစ္စဆိုပြီးတော့သူတို့ကပါဝင်ပတ်သက်နေတာဖြစ်တယ်ဆိုလိုချင်တာဘာတိဘာသာမနေဘူးမဆိုင်တယ်လို့နေတာမျိုးတွေယောရှုမှတ်စာမှာမတွေ့ရဘူးလူမျိုးတစ်မျိုးရဲ့အရေးဟာကျန်တဲ့လူမျိုး7မျိုးရဲ့အရေးလို့သူတို့ခံယူတယ်ဒါပေမဲ့အခုတရားသူကြီးမှတ်စာခန်းကြီး1ရောက်လာတဲ့အခါမှာယူဒာကစစ်တိုက်ဖို့ဖြစ်နေတဲ့အချိန်မှာကျန်တဲ့ညီအကိုတွေကအလိုက်တသိနဲ့ယောရှုမှတ်စာထဲမှာပါတယ်လို့မျိုးဟလာယူဒာရေငါတို့မင်းနဲ့အတူလိုက်ပြီးတော့မင်းအမွေမြေသိမ့်ပိုက်မဲ့တိုက်ပွဲတွေမှာငါတို့မင်းကိုကူညီပြီးတိုက်ခိုက်ပေးမယ်လာမယ့်အနာဂတ်ကာလငါတို့လည်းငါတို့ရဲ့အမွေမြေအတွက်တိုက်ပွဲဝင်တဲ့အခါမှာမင်းလည်းငါတို့ကိုကူညီပါဆိုတဲ့သဘောတရားမတွေ့ရဘူးဘာပဲတွေ့ရလဲဆိုရင်ယူဒာကဘာပြောလဲယူဒာသည်တဲ့မိမိအကိုရှိမောင်အားခါနနိလူတို့ကိုတိုက်ချင်းကငါအမွေမြေသို့ငါနဲ့အတူလိုက်ပါအလိုက်တိတိနဲ့လိုက်ဖို့မပြောတဲ့အတွက်ကြောင့်လိုက်ဖို့တောင်မှမြစ်တာရက်ခံနေရတဲ့အနေအထားဖြစ်ပါတယ်ဒါတောင်မှရှိမောင်ပဲလိုက်တယ်နော်ယူဒာကလည်းသိမှာပေါ့တခြားလူတွေခေါ်လို့အခြေအနေမဟန်ဘူးဆိုတော့တမေအေထဲကမွေးလာတဲ့ဟလာလေအာကနေမွေးလာတဲ့ညီအကိုဖြစ်တဲ့ဟလာတယောက်ချားပေါ့ဘာဆိုရင်ရှိမောင်နဲ့ယူဒာကြားမှာလေဝိတယောက်ချားတာလေဝိကိုဖယ်လိုက်မယ်ဆိုတော့တို့ကအထက်အောက်လို့ဖြစ်နေတာဒါကြောင့် तू ကရှိမောင်ကိုပဲ तू အကူညီတောင်းတယ်ဗျငါနဲ့လိုက်ပေးပါမင်းတိုက်တဲ့အချိန်ကျရင်လည်းမင်းကိုငါပြန်ကူညီမယ်ဆိုတဲ့သဘောတရားဒီမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကျွန်တော်ပြောချင်တာကတကယ်ဖြစ်တဲ့နာကယူဒာစစ်တိုက်မဲ့အချိန်မှာကျန်တဲ့7မျိုးလဲယူဒာရဲ့နောက်ကနေအင်းနဲ့အားနဲ့ပါမယ်ဆိုရင်ခါနန်ပီကိုယူဒာအနေနဲ့သူရမယ့်အမွေမြေတွေကိုတိမ့်တဲ့တိုက်ပွဲဟာတကယ်ကိုလှပတည်တတ်မှာဖြစ်ပါတယ်အခုတော့အင်အားစုတစုပဲဖြစ်တဲ့ရှိမောင်လောက်ကပဲယူဒာရဲ့စစ်စင်ရေးကိုစိတ်ဝင်စားတယ်ကျွန်တော်ပြောချင်တာတရားသူကြီးမတ်စာရောက်လာတဲ့အခါမှာသူတို့ရဲ့စိတ်ထဲမှာယောရှုမတ်စာကလိုမျိုးအုံနဲ့ကျင်းနဲ့အုပ်စုဖွဲ့ပြီးတော့လက်ချင်းတွဲပြီးတော့ကြောချင်းကပ်ပြီးတော့တိုက်ပွဲတွေကိုအတူတကွရှင်တွဲတိုက်ခတ်ခြင်းနဲ့စီလုံးညီညွတ်တဲ့စိတ်သက်ရေးရာစီလုံးညီညွတ်တဲ့ဟလာသူတို့ရဲ့စိတ်သဘောစိတ်ဝိညာဉ်သူတို့အသက်တာထဲမှာပျောက်ဆုံးသွားပြီဖြစ်ပါတယ်ကျမ်းစာမှာပြောပါတယ်ကောရိန္သုဩဝါဒစာပထမဆောင်အခန်းကြီး7အပိုက်ငယ်7ကနေ16အတွင်းမှာကျွန်တော်အဲ့ဒါလေးတော့21ရာစုကျွန်တော်တို့အသင်းတော်ခေတ်ယုံကြည်သူများအတွက်အရန်ကိုအရေးပါလွန်းလှတဲ့အတွက်ကြောင့်ဒီကျမ်းပိုက်တော့ကျွန်တော်ဖတ်ပြချင်ပါတယ်တစ်ကော7ကနေ16အတွင်းမှာဥပမာကတဲ့ကိုတစ်ခုဒီ၌အင်္ဂါအများရှိသည်ဖြစ်၍ထိုတစ်ခုဒီသောကိုအင်္ဂါအပေါင်းတို့သည်များလက်နှင့်ကိုတကူဒီဖြစ်တဲ့ကဲ့သို့ထိုနည်းတူခရစ်တော်ဖြစ်၏အကြောင်းမူကားယုဒလူဖြစ်စေဟေလသလူဖြစ်စေကျွန်ဖြစ်စေလူလွတ်ဖြစ်စေငါတို့ရှိသမျှသည်ဝိညာဉ်တော်တပါးသည်အဖြစ်တကူဒီထဲသို့ဗတ္တိဇံခံကြ၏ငါတို့ရှိသမျှသည်တစိတ်တဝိညာဉ်ဒီထဲသို့လည်းတောက်ကြ၏ကိုသည်အင်္ဂါတစ်ခုတည်းရှိသည်မဟုတ်အများရှိသည်ဖြစ်၍ခြေကငါသည်လက်မဟုတ်သောကြောင့်ကိုနှင့်မဆက်ဆိုင်ဟုဆိုလင်ထိုသို့ဆိုသောကြောင့်မဆက်ဆိုင်သည်မှန်သလောနားကလည်းငါသည်မျက်စိမဟုတ်သောကြောင့်ကိုနှင့်မဆက်ဆိုင်ဟုဆိုလင်ထိုသို့ဆိုသောကြောင့်မဆက်ဆိုင်သည်မှန်သလောလို့ရှင်ပေါလုကကောရိန္သုကွဲပြားနေတဲ့ဝိညာဉ်စုကျေးဇူးတွေကြောင့်ပြိုင်ဆိုင်ပြီးတော့မှရန်ဖြစ်နေတဲ့အုပ်စုဖွဲ့နေတဲ့အုပ်စုကွဲနေတဲ့ကောရိန္သုအသင်းတော်ကိုဆုံးမတဲ့အခါမှာအဲ့ဒါကိုသူပြောခဲ့တာဖြစ်ပါတယ်ဒီနေ့ချက်တော်မိတ်ဆွေတကယ်တော့ကျွန်တော်ယုံကြည်သူဆိုတာခရစ်တော်ရဲ့ကိုယ်ခန္ဓာဆိုတဲ့မျက်မြင်မရတဲ့အင်္ဂါအစိတ်ပိုင်းထဲမှာကျွန်တော်အားလုံးဟာအင်္ဂါလေးတွေဖြစ်ပါတယ်တချို့ကလက်နေရာမှာပါဝင်ပတ်သက်နေရတယ်ခရစ်တော်ရဲ့ခန္ဓာကိုယ်ထဲမှာတချို့ကခြေထောက်တချို့ကမျက်စိတချို့ကပါးစပ်တချို့ကနှရွက်စသည်ဖြစ်ပေါ့ဒါတယောက်နဲ့တယောက်ကျွန်တော်တို့ကလက်မခံလို့မရဘူးဘာလို့လဲမျက်စိသည်လည်းနားမရှိရင်အစင်မပြေဘူးနားသည်လည်းပါးစပ်မရှိရင်အစင်မပြေဘူးပါးစပ်သည်လည်းခြေထောက်လက်မရှိရင်အစင်မပြေဘူးအားလုံးကကိုင်းကျွန်းမိကျွန်းကိုင်းမိခန္ဓာကိုယ်တစ်ခုထဲမှာဆိုတော့ဒါကြောင့်ကျွန်တော်ဘာလို့အပ်လဲအချင်းချင်းသည်ဆက်ဆိုင်တယ်ဒါကြောင့်အချင်းချင်းဟာအပြန်အလှန်ကျွန်တော်လိုအပ်တာဖြစ်ပါတယ်မင်းကငါမလိုဘူးနင့်တော့ငါမလိုဘူးမလုပ်ပါနဲ့ကျွန်တော်အားလုံးလိုအပ်တယ်ဝမ်းနည်းစရာကောင်းတာကယောရှုမှတ်စာမှာ
လက်ချင်းတွဲပြီးတော့အတူတူခန္ဓာပီကိုသိမ့်ခဲ့တဲ့တလုံးတဝတီရှိခဲ့တဲ့ယတနာတနည်းအားဖြင့်တလုံးတဝတီရှိခြင်းဆိုတဲ့ကောင်းကြီးတလုံးတဝတီရှိခြင်းဆိုတဲ့တန်ဖိုးမဖြတ်နိုင်တဲ့ယတနာဟာတရားသူကြီးမဆာခန်းကြီး1ရောက်လာတဲ့အခါမှာအစ်သေလလူမျိုးတွေရဲ့နှလုံးသားထဲမှာပျောက်ဆုံးသွားတာပဲဖြစ်ပါတယ်ယူဒစစ်တိုက်မယ်တကယ်တော့ယူဒစစ်တိုက်မယ်ဆိုအားလုံးကလိုက်ပြီးသားဖြစ်ရမယ်ခေါ်စရာတော့မလိုရဘူးအခုယူဒစစ်တိုက်မယ်နာမည်တက်ပြီးတော့ဘိုင်နိမ့်နဲ့ခေါ်ကာမှရှိမောင်ကလိုက်လာတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီကနေဖော်ပြပေးချင်တာပါလေတမန်ကျမ်းစာပြောပါတယ်စာလံ133ပိုက်ငယ်1မှာညီကိုတို့သည်သဘောတူလဲပေါင်းဖော်သည့်အရာမှာအလွန်ကောင်းပေ၏ဒါကြောင့်21ရာစုအသင်းတော်ထဲမှာရှိတဲ့ကျွန်တော်တို့အနေနဲ့ကောဒီနေ့မိမိတို့အသင်းတော်ထဲမှာမိမိတို့မိတ္တာရမှာရှိတဲ့ဝိညာဉ်ရေးအခြေအနေကိုဒီနေ့ပြန်လဲဆန်းစစ်ဖို့ဖြစ်ပါတယ်အလုတ်တွေလုတ်တဲ့အခါမှာကွဲပြားခြားနာတဲ့အလုတ်တွေကိုလုတ်ရတာဖြစ်တဲ့အတွက်ကြောင့်ဟာလားဒါကမင်းအလုတ်မင်းလုတ်ငါအလုတ်ဟာလားမင်းအလုတ်မင်းမပြီးတာမင်းနဲ့ပဲဆိုင်နေငါအလုတ်ပြီးရင်တော်ပြီဆိုတဲ့ဒီဘာတိဘာသာပုံစံမျိုးနဲ့ကျွန်တော်တို့မနေဘဲနဲ့ကိုကအလုတ်ကိုကြိုတင်ပြီးသွားရင်လေမပြီးသေးတဲ့ညီကိုညီမတွေကိုတတ်ဆွမ်းသမျှပါဝင်ကူညီခြင်းအဖြစ်ကျွန်တော်ဘာလို့လဲဆိုရင်ကိုခန္ဓာရဲ့သဘောတဘာဝကိုကျွန်တော်တို့ကမိမိတို့အသက်ရှင်တဲ့ကာလမှာပြသဖို့လိုအပ်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်နံပါတ်1ကိုကျွန်တော်အဆုံးသတ်ပေးရစီတရားသူကြီးမဆာအခန်းကြီး1မှာပထမတွေ့ရတဲ့ပျောက်ဆုံးသွားတဲ့ယတနာကတော့တလုံးတဝတီရှိခြင်းယတနာဖြစ်ပါတယ်ယောရှုမှတ်စာကလို့သူတို့မစည်းရုံးတော့ဘူးယောရှုမှတ်စာထဲကလို့သူတို့မညီညွတ်တော့ဘူးယောရှုမှတ်စာထဲကလို့တသွေးတတန်တမိတ်နဲ့ဖခင်ရဲ့ဥဆောင်မှုခေါင်းဆောင်ရဲ့ဥဆောင်မှုနောက်မှာသူတို့အတူတူရှိမနေတော့ဘူးအားလုံးကကိုစီအငန်းအတာတွေနဲ့ကိုကိစ္စပဲကိုအာယုံစိုက်ပြီးတော့ကိုကိစ္စပဲကိုစိတ်ဝင်စားပြီးတော့တယောက်ရဲ့အရေးကိုတယောက်ကဝိုင်းဝန်းကူညီခြင်းနဲ့စိတ်ဓာတ်စိတ်ဝိညာဉ်အစ္စရေးလူမျိုးတွေရဲ့အသက်တာထဲမှာပျောက်ဆုံးသွားတာဖြစ်ပါတယ်ဒါဆိုကျွန်တော်ဆက်ကြည့်ရအောင်အဲ့တရားသူကြီးမဆာအခန်းကြီး1ကိုကျွန်တော်ကြည့်တဲ့အခါမှာကျွန်တော်ဘယ်လိုမြင်လဲဆိုရင်တရားသူကြီးမဆာအခန်းကြီး1တခန်းလုံးမှာပါတဲ့အရာတွေကလည်း chronological order လို့ခေါ်တဲ့အချိန်သက္ကရာအလိုက်ဖြစ်တဲ့အရာတွေကိုမှတ်တမ်းတင်ထားတယ်လို့ကျွန်တော်မမြင်ဘူးကျွန်တော်ဘာလို့ပြောရလဲဆိုရင်တရားသူကြီးမဆာကိုစတဲ့အချိန်မှာတော့ဘာနဲ့စထားလဲယောရှုအနိစ္စရောက်တော့နောက်ဆိုတော့လည်းကျွန်တော်ဖတ်ပြီးသွားပါပြီเนาะအဲ့ဒါတွေ့တယ်ဒါပေမဲ့အပိုက်ငယ်30မှာကြတော့ဘာတွေ့ရလဲဆိုရင်တပန်ယုဒအမျိုးသည်ကိရရတာဘအမိဟောင်းရှိသောဟေဗြုန်မြို့၌နေသောခါနနိလူတို့ရှိရာသို့ခြီသွား၍ရှေရှဲအဟိမန်တာလမဲတို့ကိုလှုပ်ကြံကြ၏တဲ့ဒီဟေဗြုန်မြို့ကိုယုဒလူမျိုးတွေတိုက်တဲ့အကြောင်းကယောရှုမှတ်စာအခန်းကြီး14ထဲမှာဖော်ပြထားတဲ့အရာဖြစ်ပါတယ်ယောရှုမှတ်စာအခန်းကြီး14ထဲမှာဟေဗြုန်တောင်ကိုဟေဗြုန်မြို့ဖြစ်လာမဲ့နေရာရှိတဲ့တောင်ကိုကာလက်ကယောရှုစီမှာခွင့်တောင်းပြီးသူတိုက်ခဲ့တာဖြစ်ပါတယ်ဒါယောရှုမှတ်စာအခန်းကြီး14အဲ့မှာတော့ယောရှုမသေးသေးဘူးနော်တရားသူကြီးမှတ်စာအခန်းကြီး1ရဲ့အစမှာတော့ယောရှုအနိစ္စရောက်သောညောင်ဒါကြောင့်ကျွန်တော်ဗာပြောချင်လဲဆိုရင်ယောရှုမှတ်စာအခန်းတရားသူကြီးမှတ်စာအခန်းကြီး1ထဲမှာဟေဗြုန်မြို့ကိုတိုက်တဲ့အကြောင်းနော်ယောရှုရဲ့သမီးကိုယောရှုကသူ့ညီရဲ့သားနဲ့ဟလာပေးစားတဲ့အကြောင်းသူ့သမီးကရေတွင်းတွေကိုဖခင်တန်ကအမွေတောင်းတဲ့အကြောင်းကတော့ယောရှုမှတ်စာအခန်းကြီး15မှာပါတာဖြစ်ပါတယ်နော်ဒီကာလက်ရဲ့သမီးကဟလာကာလက်စီကတောင်းတဲ့ကိစ္စနော်ကာလက်ကသူ့ညီရဲ့သားလာမယ့်နဂတ်ကာလမှာသူ့သမက်ဖြစ်လာမဲ့သူကိုဒုတိယမြို့ကိုတိုက်ခိုင်းပြီးသူ့သမီးနဲ့ပေးစားတဲ့ကိစ္စတွေကယောရှုမှတ်စာအခန်းကြီး15မှာကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ပြောချင်တာကတရားသူကြီးမှတ်စာအခန်းကြီး1အပိုက်ငယ်30ကနေ15အတွင်းမှာပါသောအရာများသည်ယောရှုသေပြီးမှဖြစ်လာသောအရာများမဟုတ်ဘဲနဲ့ယောရှုအသက်ရှိထင်ရှားရှိစဉ်ကတည်းကဖြစ်ပြီးသားကိစ္စဖြစ်ပါတယ်ဒါပေမဲ့စဉ်းစားစရာဘာလို့ဒီမှာလာထည့်လေကျွန်တော်မြင်တာကတော့ကျွန်တော်အမြင်နော်ကျွန်တော်ယူဆချက်ပေါ့ယူဒလူမျိုးတွေစစ်တိုက်တဲ့အကြောင်းကိုမှတ်တမ်းတင်တာဖြစ်တဲ့အတွက်ကြောင့်တရားသူကြီးမှတ်စာကယူဒလူမျိုးတွေစစ်တိုက်တဲ့အကြောင်းအရာအားလုံးကိုတဏှာထဲမှာ
စုစည်းလိုက်တဲ့ပုံစံမျိုးကျွန်တော်တွေ့ရမှာဖြစ်ပါတယ်။နော်တကယ်တော့တရားသူကြီးမဆာအခန်းကြီးဟလာတစ်အပိုက်ငယ်10ကနေ15ကဒီယောရှုအနိစ္စမရောက်ခင်အရှိမရှိဖို့ကောင်းတဲ့အရာဖြစ်ပါတယ်။ဒါကြောင့်ကျမ်းစာဖတ်တဲ့အခါမှာဒီနေရာမှာနားလည်မှုမလွဲဘူးเนาะသဘောပေါက်မှုမလွဲဘူးအတွက်ကျွန်တော်ဒါလေးကိုဟလာထည့်သွင်းပြီးတော့ကျွန်တော်ပြောပြပေးချင်တာဖြစ်ပါတယ်ဟုတ်ပြီပထမဆုံးရှုံးတာပျောက်ဆုံးသွားတာပါလေတလုံးတဝတည်ရှိခြင်းယတနာဖြစ်ပါတယ်ကဲဒုတိယဆုံးရှုံးတဲ့အရာပျောက်ဆုံးသွားတဲ့အရာဒုတိယပျောက်ဆုံးသွားတဲ့အရာကတော့စိတ်အားထက်သန်မှုရှိခြင်းယတနာဖြစ်ပါတယ်စိတ်အားထက်သန်မှုယနေ့ချက်တော်မိတ်ဆွေအလုတ်တစ်ခုကိုမိတ်ဆွေလုပ်မယ်လို့ပြင်ဆင်တဲ့အချိန်မှာအဲ့ဒီအလုတ်ကိုလှုပ်ချင်တဲ့စိတ်အားထက်သန်မှုရှိတယ်ဆိုရင်အဲ့ဒီအလုတ်ရဲ့ခရီးတဝက်လောက်ရောက်ထားပြီလို့ကျွန်တော်တို့ပြောလို့ရတာဖြစ်ပါတယ်။ဒါဘယ်သူမဆိုမိမိလှုပ်တဲ့အလုတ်မှာစိတ်အားထက်သန်မှုအမတန်မှအရေးကြီးပါတယ်။တနည်းအားဖြင့်ပြောမယ်ဆိုရင်တချို့ကတော့ကိုယ်စိတ်အားထက်သန်တဲ့အလုတ်ပဲလှုပ်ချင်တယ်။ကျွန်တော်တို့ဘယ်လိုခံယူလဲဆိုရင်ကိုယ်စိတ်အားထက်သန်တဲ့အလုတ်ကိုဝါသနာပါတဲ့အလုတ်ကိုလှုပ်တယ်ဆိုတာထက်ကိုလှုပ်ရတဲ့အလုတ်တိုင်းကိုဝါသနာပါပြီးစိတ်အားထက်သန်မှုအမတန်မှအရေးကြီးတာဖြစ်ပါတယ်ကိုဝါသနာမပါပေမဲ့ကိုစိတ်မဝင်စားပေမဲ့ကိုရဲ့အဖွဲ့အစည်းကဒီကိစ္စကိုမင်းလှုပ်ပါလို့ဟလာယာထားပေးလိုက်မယ်အမီခေါင်းစဉ်တက်ပေးလိုက်မယ်ဆိုရင်အဖွဲ့အစည်းရဲ့သတ်မှတ်ချက်ကိုကိုကဝန်ခံပြီးတော့ကိုလှုပ်ရတဲ့အလုတ်အပေါ်မှာစိတ်အားထက်သန်စွာကျွန်တော်တို့မငြင်းမညူမီးကုံရမ်းကုံလှုပ်ဆောင်တတ်ဖို့အမတန်မှအရေးကြီးပါတယ်တော့အရင်တော့ကျွန်တော်ပြောမယ်နော်ခါနန်ပြည်ကိုမတိုက်ခင်တုန်းကအစ္စရေးလူမျိုးတွေမှာရှိတဲ့စိတ်ဓာတ်ဒေါ်လျာ73အပိုင်ငယ်31ကျွန်တော်အတိတ်ကာလတရားဟောတော့ကလည်းပြောခဲ့ပါတယ်မောရှေတချို့12ယောက်ဆေလွတ်တဲ့အခါမှာနော်ခါနန်ပြည်ကိုရက်ပေါင်း40စူးစမ်းပြီးတဲ့အခါမှာပြန်လာကြတဲ့အချိန်မှာကာလက်ပြောခဲ့တဲ့စကားဖြစ်ပါတယ်ကာလက်ဘာပြောလဲချက်ချင်းခြီသွား၍ထိုပီကိုသိမ့်ယူကြစို့အောင်နိုင်ကောင်း၏ဟာလေလုယာကာလက်အဲ့လိုပြောခဲ့တယ်အဲ့ဒါကသဲကန္တာရထဲမှာ38နှစ်တာကာလမယုံကြည်ခြင်းအပြစ်ကြောင့်မလဲ့လေခင်နော်မလဲ့လေခင်ကာလက်ပြောခဲ့နိုင်နောက်နှစ်ပေါင်း40ကြာပြီးတဲ့နောက်ပိုင်းမှာဒီ45နှစ်လောက်ကြာပြီးတဲ့နောက်ပိုင်းမှာယောရှုမဆာခန်းကြီး14အပိုင်ငယ်12ရောက်တဲ့အခါမှာသူ့ရဲ့ခေါင်းဆောင်ဖြစ်တဲ့ယောရှုစီမှာကာလက်ကရောက်လာပြီးပါပြောလဲမောရှီလက်ထက်တုန်းကကျွန်တော်ကိုအမွေပေးမယ်လို့ပြောထားတဲ့ဒီနေရာကျွန်တော်ပေးပါသူပါပြောလဲယောရှု14 12မှာဤတောင်ကိုအကျွန်ုပ်အားပေးပါအဲ့တောင်ဆိုတာကဟေပြုံမြို့ဖြစ်လာမဲ့မြို့ဟောင်းပေါ့ရှိထားတဲ့တောင်ဖြစ်ပါတယ်ခွန်အားကြီးတဲ့ရန်သူတွေရှိတယ်မြို့ကြီးတွေရှိတယ်ဒါပေမဲ့ကာလက်ကတိုက်ချင်တယ်နော်ကျွန်တော်ပြောချင်တာယောရှုမတ်စာထဲမှာတုန်းကအစ်သေလလူမျိုးတွေရဲ့စိတ်ဓာတ်ကစစ်ပွဲလို့ကြားလိုက်တာနဲ့တိုက်ချင်ခိုက်ချင်တဲ့စိတ်အပြည့်အဝဖြစ်ပါတယ်နော်ကျွန်တော်တို့အထောက်ထားလေးတွေကျွန်တော်ပြောမယ်နော်ယောရှုမတ်စာခန်းကြီး10ယောရှုမတ်စာခန်းကြီး10အပိုင်ငယ်24မှာယောရှုမတ်စာအခန်းကြီးအခန်းကြီး10အပိုင်ငယ်9အဲ့မှာဘာစကားလုံးတွေ့ရလဲယောရှုသည်လည်းဆက်စောကလည်းကျွန်တော်ဖတ်ပြီးသွားပါပြီစစ်မှု၌ကျင်လည်သောသူခွန်အားကြီးသောသူရဲ့အပေါင်းတို့နှင့်တကွဂိလဂါလမြို့မှတက်သွားလေ၏သူတို့ကိုလာတိုက်တဲ့ရန်သူကိုခုခံတာမဟုတ်ဘူးနော်ခံစစ်မဟုတ်ဘူးသူတို့ဣသေလလူမျိုးတွေခါနန်ပြည်ထဲရောက်ကြတဲ့ကအမြဲတမ်းသူတို့ရဲ့ဌာနချုပ်လို့ပြောမှာပေါ့ဂိလဂါလအရက်ဆိုတာသူတို့အဲ့မှာစခန်းချတဲ့ဣဆွေခါနန်ပြည်ထဲမှာရှိတဲ့တောင်ပိုင်းပဲဖြစ်ဖြစ်မြောက်ပိုင်းပဲဖြစ်ဖြစ်အလယ်ပိုင်းပဲဖြစ်ဖြစ်သူတို့စစ်သွားတိုက်တယ်တိုက်ပြီးတာနဲ့ဘယ်မှာပြန်လာပြီးအနားယူလဲဂိလဂါလအရက်ပြီးသူတို့ပြင်ဆင်တယ်ပြီးစစ်ပြန်ထွက်တယ်သွားပြန်တိုက်တယ်ပြန်လာတယ်ဂိလဂါလအရက်ကကျွန်တော်ထင်တယ်သူတို့ရိတ်ခါတွေဖြည့်တင်းမယ်လက်နက်တွေပြန်တက်ဆင်မယ်အဲ့ဒါသူတို့ရဲ့တကယ်ဘာခေါ်မလဲစစ်စင်ရေးရဲ့အဓိကဌာနချုပ်ပေါ့နော်အမေရိကန်နိုင်ငံနဲ့ကျွန်တော်နိုင်ရှင်ပြီးပြောမယ်ဆိုပင်တဂွန်စစ်ဌာနချုပ်လိုနေရာမျိုးဖြစ်တယ်ဂိလဂါလအရက်ကဆိုတော့ဂိလဂါလအရက်ကနေသူတို့တက်သွားတယ်လို့ကျမ်းစာပြောတဲ့အခါမှာဣသေလလူမျိုးတွေကသူတို့ကိုလာတိုက်သောရန်သူကိုမဖြစ်နိုင်လွန်းလို့ပြန်လဲခုခံရတဲ့ခံစစ်မှုပဲနဲ့သူတို့ကိုယ်တိုင်ကရန်သူကိုထိုးစစ်ဆင်တာဖြစ်ပါတယ်ဆိုလိုချင်တာကထိုးစစ်ဆင်နိုင်ဖို့ကထိုးစစ်ဆင်မဲ့စစ်သူရဲတွေရဲ့စိတ်နှလုံးထဲမှာစိတ်အားထက်သန်မှု
ရှိနေဖို့လိုအပ်ပါတယ်စိတ်အားမထက်တာမနဲ့ထိုးစစ်ဆင်ရင်နိုင်မှာမဟုတ်ဘူးနော်နိုင်မှာမဟုတ်ဘူးထိုးစစ်ဆင်တဲ့လူတွေကစင်ဖမ်းမယ်ကြားဖမ်းမယ်တုံးတိုက်ကြားကိုက်ဆိုတဲ့စိတ်အားကြီးမှုစိတ်အားထက်သန်မှုအမတန်မှအရေးကြီးတယ်ကဲနောက်ထပ်စိတ်အားထက်သန်မှုကိုမိမောင်းထိုးပြတဲ့ကျမ်းပိုက်ယောရှုမတ်စာအခန်းကြီး7အပိုင်ငယ်9မှာယောရှုသည်မိမိစစ်သူရဲ့အပေါင်းတို့နှင့်တကွမေရုံအိုင်နာသို့အမတ်တမဲ့စစ်ချီ၍တိုက်လေ၏ဒါမှလည်းစစ်ချီ၍တိုက်လေ၏ယောရှုမတ်စာထဲမှာတွေ့ရတဲ့ဣသေလလူမျိုးတွေရဲ့ပုံရိပ်ကအမြဲတမ်းခြိတက်တိုက်ခိုက်နေတဲ့ပုံရိပ်ဖြစ်တယ်နော်သူတို့စစ်မှုစီးရင်နဲ့ပတ်သက်ပြီးတော့မှအောင်မြင်မှုကိုသူတို့စာလောင်မှုသိနေတယ်လို့ကျွန်တော်ဖော်ပြချင်တာဖြစ်တယ်ကဲဆက်လက်ပြီးတော့မှနောက်ထပ်ကျမ်းစာတစ်ချက်ကျွန်တော်ဖော်ပြပေးချင်ပါတယ်ယောရှုမတ်စာအခန်းကြီး7အပိုင်ငယ်21မှာထိုကာလအခါယောရှုသည်ခြီသွား၍အာနကလူတို့ကိုတောင်ပေါ်အရဟေဗြုန်မြို့ဒေဗိရမြို့အာနတ်မြို့ယုဒတောင်ဣသရေလတောင်ရှိသမျှတို့မှပယ်ရှား၍သူတို့မြို့များနှင့်တကွရှင်းရှင်းဖျက်ဆီးလေ၏အမှယောရှုသည်ခြီသွား၍ယောရှု7:23မှာတော့ထာဝရဘုရားသည်မောရှေကိုမိန့်တော်မူသမျှအတိုင်းယောရှုသည်ထိုပြီးတစ်လျှောက်လုံးကိုသိမ်းယူ၍ဣသရေလအမျိုးအနွယ်အသီးသီးတို့အားအမွေပေးသဖြင့်တပီလုံးစစ်ငိမ့်လေ၏လို့ပြောပါတယ်ဆိုတော့ကျွန်တော်ပြောချင်တာကတက်သွားလေ၏စစ်ချီပဲတိုက်လေ၏ယောရှုသည်ခြီသွား၍ဆိုတဲ့စကားအသုံးအနှုန်းနောက်ကာလက်ပြောခဲ့တဲ့ဤတောင်ကိုကျွန်ုပ်ကိုပေးပါမောရှေကျွန်တော်ခိုင်းတုန်းကစစ်တိုက်ခြင်းအမှုထွက်ဝင်ခြင်းမှုတတ်နိုင်တယ်လို့အခုကျွန်တော်လည်းတတ်နိုင်သေးပါတယ်လို့ပြောချင်းရပြီအဲ့ဒီခေတ်မှာရှိတဲ့ခေါင်းဆောင်ပဲဖြစ်ဖြစ်နောက်လိုက်ပဲဖြစ်ဖြစ်အားလုံးဟာစစ်မှုစီးရင်နဲ့ပတ်သက်လာရင်စိတ်အားထက်သန်မှုအပြည့်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါပေမဲ့တရားသူကြီးမှတ်စာရောက်လာတဲ့အခါမှာတော့အဲ့လိုမတွေ့ရတော့ကျွန်တော်အဲ့ဒါလေးတွေသက်သေတာရကအနေနဲ့ကျွန်တော်ပြချင်ပါတယ်ဗမာကျွန်တော်တို့တွေ့နိုင်လဲဆိုရင်တရားသူကြီးမှတ်စာအခန်းကြီး1နော်တရားသူကြီးမှတ်စာအခန်းကြီး1အပိုင်ငယ်29မှာဘာလို့လဲမနာရှေအမျိုးသားတွေဟာတဲ့နော်ကျွန်တော်မြို့နာမည်တွေတော့မဖတ်တော့ဘူးဒီခါနန်ပြည်သားတွေကိုပေါ့မနာရှေမျိုးသားသည်တဲ့သူတို့ကိုမနှင်ထုတ်ပဲခါနနိလူတို့သည်အနိုင်နေကြ၏ပြောချင်တာကတပီလုံးအတိုင်းတာနဲ့ယောရှုကကျွန်တော်ခေတ်စကားနဲ့စီအောင်ပြောပြီးတောင်စုစစ်တပ်ကြီးနဲ့ခါနန်ပြည်တပီလုံးကိုယောရှုကသိမ်းပြီးပြီဗျာအားလုံးကိုပြည်နယ်တွေခွဲပြီးသွားပြီပြောချင်တာအဓိကမေဂျာတိုက်ပွဲတွေမှာအစ္စရေးလူမျိုးကနိုင်ပြီးသွားပြီဒါပေမဲ့အကိုအမွေရတဲ့ပြည်နယ်တွေမှာရှိုမြောင်တွေထဲမှာတောင်တန်းတွေပေါ်မှာရန်သူလေးတွေကတော့ဟိုတစုကြံသေးတယ်ပြောချင်တာအဓိကတိုက်ပွဲကြီးတပွဲလုံးတော့နိုင်သွားပြီဒါပေမဲ့တိုက်ပွဲသေးလေးတွေတိုက်ဆရာကြံသေးတယ်အဲ့ဒါတွေကတော့ပြည်တောင်စုစစ်တပ်ကအဲ့ချိန်မှာဘာဖြစ်လဲဆိုရင်သူတို့ကဘယ်လိုခေါ်မလဲအားလုံးကကိုယ့်ဒေသကိုရောက်သွားပြီဖြစ်တဲ့အတွက်ကြောင့်ပြည်တောင်စုစစ်တပ်အနေနဲ့မရှိတော့ဘူးကိုယ့်အမွေမြေမှာကိုကတိုက်ပွဲဝင်ရမှာခုနကကျွန်တော်ပြောသလိုဟလာဖြစ်တဲ့နာကတော့တယောက်တိုက်တဲ့အခါမှာတယောက်ကကူပေါ့ဗျာနော်ဒါမျိုးသူတို့မလုပ်တော့ဘူးမလုပ်ဘဲနဲ့ဘယ်လိုလဲဆိုရင်ခါနနီလူတွေကစစ်ရှုံးနေပြီခါနနီလူတွေကအရင်တုန်းကလိုဣသေလလူမျိုးတွေကိုတိုက်စစ်နဲ့လာပြီးမတိုက်တော့ဘူးသူတို့ကဣသေလလူမျိုးတွေသူတို့မြင်လိုက်မယ်ဣသေလလူမျိုးတွေတဲ့ခါနနီလူတွေကိုမြင်လိုက်မယ်ဟုတ်ပဲရွာဒီဘက်ရွာဟုတ်ပဲမြို့ဒီဘက်မြို့ဒါပေမဲ့တယောက်ကမတိုက်တော့ဘူးဒါကြတော့ဣသေလလူမျိုးတွေကတိုက်မယ်ဆိုရင်နိုင်တဲ့အနေထားမှာရှိတယ်သူတို့ကပြုတ်လုသူနေရာမှာရှိတယ်ခါနန်လူမျိုးတွေကပြုတ်လုခံနေရာမှာအစ္စရေးလူမျိုးကကတာပုတ်ခါနန်ပြည်သားတွေကကံပုတ်ပြောချင်တာယောရှုဦးဆောင်မှုနဲ့တိုက်ထားတဲ့စစ်ရေးအောင်မြင်မှုအရှိန်အဝါနဲ့ရန်သူကိုစိတ်အားထက်သန်စွာဖိအားပေးပြီးနှိမ်နင်းမယ်ဆိုရင်ရန်သူကိုနှိမ်နင်းလို့ရတယ်ဒီအောင်မြင်မှုရဲ့ဘာခေါ်မလဲမျိုးစေ့ပဲပြောမလားဒီအောင်မြင်မှုကနေပေါက်ဖွာလာတဲ့ဟလာရလက်တွေကိုကောင်းကောင်းလေးအသုံးချမယ်ဆိုရင်ပွဲပြီးပြီမိမသေးသေးဘူးဒီချိန်မှာအရှိန်ရှိသေးတယ်အဲ့ဒီအရှိန်ကိုသုံးပြီးတိုက်ရင်နိုင်တယ်ဒါပေမဲ့သူတို့စိတ်အားမထက်သန်တော့ဘူးဗျရန်သူကိုတွေ့တယ်သူတို့ဘယ်လိုပြောမလဲလာပြောပါလိမ့်မယ်ဟိုမှာခန္ဓာနေလူတွေဘာပြောမလဲသူတို့ပုံစံကြည့်ရတာငါတို့ကိုရန်ရှာတဲ့ပုံပေါ်လာမပေါ်ဘူးသူတို့ငါတို့ရန်မရှာရင်သူတို့တိုင်းနေပါစေသူတို့နေတာပဲအဲ့နဲ့တန်တမန်တွေပါလွတ်ပါလိမ့်မယ်မေးပါလိမ့်မယ်မင်းတို့ဒီလို
အသက်မသိမပြောက်ပဲနဲ့နေချင်တယ်ဆိုရင်ဘာလို့သူတို့ကအထက်စီးမှရှိတာကိုအစ္စရေးလူမျိုးအဲ့တော့ငါတို့အခွန်ပေးအမှတို့ကျွန်တော်ပတ်စံနေပေးရပါလိမ့်မယ်တစ်လမှာဘလောက်တစ်နှစ်မှာဘလောက်အဲ့ဒါနဲ့ပဲအစ္စရေးလူမျိုးတွေကကျွန်တော်ထင်တယ်စီးပွားဖြစ်မယ်နဲ့တူတယ်ခါနနီလူတွေကိုတို့ကဆက်ကြီးပေးခိုင်းပြီးတို့ကမွေးထားလိုက်တယ်မတတ်တော့တကယ်တော့ဒါကဘာကြောင့်လဲတို့မှစိတ်အားထက်သန်မှုမရှိတော့နော်နောက်အလားတူအဖြစ်ဖြစ်အပိုင်းငယ်28မှာလည်းတွေ့ရတယ်နော်တပန်ဣသေလအမျိုးသားတို့သည်အာကြီးသောအခါအာကြီးနေပြီနော်ခါနနီလူတို့ကိုမနှင်ထုတ်တော်လဲအခွန်ကိုဆက်သွင်းစေကြကိုကကတ်တားနေရာမှာရှိတာအာကြီးသောအခါကိုကစစ်တိုက်ရင်နိုင်မဲ့အနေထားမှာတရားမှာတရားရှိတာမလှုပ်ဘူးဗျမလှုပ်ဘူးအခွန်ပဲပေးတယ်သူတို့ငါတို့တတ်လိုက်ရင်သူတို့သိသွားမှာဘာမှအကျိုးမရှိဘူးအခုသူတို့အသက်ရှင်နေတော့ငါတို့အသက်ရှင်နေသွေးပတ်စံရတယ်ဝင်ငွေရှိတယ်အဲ့လိုနဲ့ရန်သူကိုသူတို့ကမွေးမြူထားလိုက်တာနောက်အပိုက်ငယ်30မှာနော်အပိုက်ငယ်30မှာစောမနာရှေအမျိုးသားတွေလိုပဲအပိုက်ငယ်30မှာဇာဗလုန်အမျိုးသားတွေကလည်းတဲ့နော်ကိတရမ်မြို့သားနာဟာလောလမြို့သားတို့ကိုမနှင်ထုတ်ပဲခါနနီလူတို့သည်ယောနောလက်နေ၍အခွန်ပေးကြ၏ဒါမှလည်းအခွန်ပေးတယ်ကျွန်တော်ပြောချင်တာအစ္စရေးလူမျိုးတွေသည်အသာစီးနေရာမှာရှိတယ်ရန်သူကိုဖိအားပေးပြီးအနိုင်ယူလို့ရတယ်ဒါပေမဲ့သူတို့အနိုင်မယူဘူးဖိအားပေးလို့ရပြီမဲ့ရန်သူပေါ်မှာသူတို့ကဖွာလေးလှုပ်ထားပေးတယ်ဖွာလေးရန်သူကိုအသက်ရှူခွင့်ပေးလိုက်တယ်သူတို့ကကျွန်တော်ပြောချင်တာသူတို့ဘာလို့ဒါမျိုးလုပ်တာလဲကျူပင်ခုတ်ကျူငုတ်မကြံလောက်ရမယ်အစားမလောက်ပဲနဲ့ရန်သူကိုဘာလို့ဒီလိုမျိုးအခွင့်အရေးတွေသူတို့ပေးလဲဆိုရင်သူတို့မှာစစ်တိုက်ခြင်းတဲ့စိတ်မရှိတော့တစ်ဖက်ကနေကြည့်မယ်ဆိုရင်လေယောရှုစီရင်တော့ယောရှုကစိတ်ဆော်မှာပေါ့ကဲတိုက်ကြကဲမင်းတို့ရဲ့စစ်ပွဲအခြေအနေတွေငါ့ကိုအစီရင်ခံဘယ်ဒေသတွေကိုမင်းတို့သိမ်းပြီးပြီလဲဘယ်နှမြို့ဘယ်နှရွာသိမ်းပြီးပြီလဲအခုတော့အစီရင်ခံရမယ့်ခေါင်းဆောင်မရှိတော့တာလည်းဖြစ်နိုင်တယ်နောက်သူတို့ကိုအမြဲတမ်းစိတ်ဆော်မဲ့သူမရှိတော့တာလည်းဖြစ်နိုင်တယ်သူတို့မှာဘာဖြစ်လာလဲဆိုရင်ညီညွတ်တဲ့စိတ်တက်လည်းပျောက်သွားပြီပြီးတော့ဘာလဲပျောက်လဲလှုပ်ချင်ကန်ချင်တဲ့စိတ်လည်းသူတို့ဆုံးရှုံးသွားတာဖြစ်ပါတယ်နောက်33မှာလဲထို့အတူနတလိအမျိုးသည်ဗက်ရှေမက်မြို့သားဘေသနတ်မြို့သားတို့ကိုမနှင်ထုတ်ပဲနော်ဗက်ရှေမက်မြို့သားဘေသနတ်မြို့သားတို့သည်အခွန်ပေးလက်နေကြ၏ဒါမှလည်းနောက်ထပ်ဇာလန်တစ်ပုဒ်ကျွန်တော်ဒီနေ့ပြောချင်တာပါလဲယောရှုမတ်စာထဲမှာတုန်းကတော့ရန်သူလို့နာမည်မကြားလိုက်နဲ့စစ်ချီပြီးတိုက်ပြစ်လိုက်တယ်သိမ့်ပိုက်ပြစ်လိုက်တယ်ရှင်းဖြက်စီတယ်အခုတော့မဟုတ်ဘူးရန်သူကိုမြင်နေကြားနေရတာတော့မှဣသေလလူမျိုးတွေကတုတ်မြမလို့ဒီနေ့ချစ်တော်မိတ်ဆွေကျွန်တော်တို့ရဲ့ဝิญဉ်ပိုင်းဆိုင်ရာအတွက်ကျွန်တော်ဒီကနေပါသင်ခန်းစာပေးချင်တယ်အတိတ်ကာလအလုံးကကျွန်တော်တခြားဂိုင်းကနတွေတော့ကျွန်တော်မပြောပါဘူးကျွန်တော်တို့ရဲ့မိခင်အသင်းတော်ပဲကျွန်တော်ပြောချင်ပါတယ်အတိတ်ကာလတုန်းကတည်င်းကောင်းနှစ်ချင်းအသင်းတော်မှာရှိတဲ့အမှုတော်ဆောင်တွေပဲဖြစ်ဖြစ်ယုံကြည်သူတွေပဲဖြစ်ဖြစ်ကဲတင်ချင်းမရောက်သေးတဲ့အပြစ်သားတစ်ယောက်ကိုတွေ့ရင်အငြိမ်မနေဘူးဗျာမရရောက်အေဝံဂေလိလိုက်ပြောတယ်ကျွန်တော်ကိုယ်တိုင်အပြောခံခဲ့ရလို့ကျွန်တော်ပြောတာပါကျွန်တော်ကိုယ်တိုင်အပြောခံခဲ့ရလို့လူမတွေ့လိုက်နဲ့ကျွန်တော်တို့အိမ်သားမှာဘာရှိလဲဆိုရင်စစ်တပ်ရဲ့ကင်းတဲလေးရှိတယ်နော်အဲ့ဒီစစ်တပ်ရဲ့ကင်းတဲလေးမှာဥယော်ရိန်းလို့ခေါ်တဲ့တက်ရဲပေါ့အာပီလို့ခေါ်တဲ့တက်ရဲတစ်ယောက်ရှိတယ်သူကတရင်ကောင်းနှစ်ချင်းအသင်းတော်ရဲ့အသင်းသားတစ်ယောက်ဖြစ်တယ်ဆိုတော့သူကဘာလုပ်လဲဆိုတော့ကျွန်တော်အိမ်အရှိမကျွန်တော်တဲလေးရှိတာကိုအဲ့တဲလေးမှာကျွန်တော်ထိုင်ပြီးရေနွေးချမ်းတွေလက်ဖက်ရည်တွေတောက်တာမြင်နေဆိုအဲ့ဒီဥယော်ရိန်းလို့ခေါ်တဲ့ညီကိုကရောက်လာပြီးကျွန်တော်ခရစ်တော်အကြောင်းပြောတာကျွန်တော်မှတ်တာမမိုင်းတစ်ခါမကနှစ်ခါမကသုံးခါမကလေးခါမကတစ်ချိန်လုံးပြောတာကျွန်တော်မှတ်ညံထဲမှာအများနဲ့မှတ်မိနေတာပါလေလက်ဝါးကတိုင်းဘေးနာကဓမြ2ယောက်အချောင်းနဲ့သူကျွန်တော်ဧဝံဂေလိဟောတာဖြစ်တယ်သူဧဝံဂေလိပြောတာကပြောမယ်ဆိုရင်တော့အာဝဇမ်းမကောင်းပါဘူးနော်စကလုံးအထားသူတွေမတည်တတ်ပါဘူးဒါပေမဲ့သူ့ရဲ့စိတ်အားထက်သန်မှုကိုကျွန်တော်ခံစားရတယ်သူ့ရဲ့စိတ်အားထက်သန်မှုကိုခံစားရတယ်နောက်ကျွန်တော်ခြံထဲမှာကန္နမပန်းနေစိုက်တာဦးစိုက်တဲ့အခါမှာအဒီကယုံကြည်သူတချို့ကကျွန်တော်အမကအဲ့ချိန်မှာပြောင်းလဲသွားပြီဦးနော်ဒုတိယချိန်မွေးဖွားခြင်းအတွေ့အကြုံခံစားပြီးတော့အဲ့ဒီအသင်းတော်မှာပါဝင်တဲ့အခါမှာအဲ့ယုံကြည်သူတွေနဲ့ဆက်ဆက်မှုရှိခါမှာယုံကြည်သူတွေကလာအလုတ်လာကူလုတ်တယ်ကူလုတ်တဲ့အခါမှာကျွန်တော်ကိုမြင်တယ်ဆိုပါစို့
အဲ့ချိန်မှာဖြစ်ချင်တော့လာရှိုးမြို့မှာမိုးခေါင်နေတယ်ဗျမိုးမရွာဘူးအဲ့ခါမှာသူတို့ကအဲ့မိုးမရွာလာတွေကိုအကြောင်းပြုပြီးတော့မှယာသူဥတုတွေဖောက်ပြန်နေပြီနော်ယာသူဥတုတွေကအရင်လိုမဟုတ်တော့ဘူးယေရှုခရစ်တော်ကြွလာဖို့အချိန်နီးပြီဆိုပြီးတော့မှချီဆောင်ခြင်းအကြောင်းတို့ဗေဒံကြီးကာလအကြောင်းတို့ပြောပြီးတော့မှကျွန်တော်ကိုမတိမတာသူတို့အချင်းချင်းစကားပြောတဲ့ပုံစံမျိုးနဲ့ကျွန်တော်ကိုမတိမတာ indirect နဲ့ဧဝံဂေလိသူတို့ဝင်ငှခဲ့တာဖြစ်ပါတယ်ဒီနေ့21ရာစုယုံကြည်သူတွေကိုကျွန်တော်ယောရှုတရားသူကြီးမှတ်စာထဲကလူတွေလိုဖြစ်နေပြီလို့ကျွန်တော်မဆွဆွဲပါဘူးเนาะမဆွဆွဲပါဘူးကိုသုံးသပ်ဖို့ငါတို့ရဲ့စိတ်အားထက်သန်မှုဟာယောရှုမှတ်စာထဲကလူတွေလိုလားမယုံကြည်သူတွေ့တာနဲ့ဧဝံဂေလိပြောဖို့တယောက်နဲ့တယောက်မျက်စာလေးတွေပြစ်ပြီးမင်းဝင်လိုက်တော့မင်းဝေစာဝေလိုက်တော့မင်းပြောလိုက်တော့ဒါမျိုးဟာလာဘာခေါ်မလဲအပေးယူမျှမျှတတနဲ့လောကသားတွေကိုဧဝံဂေလိဟောနေလားဒါပေမဲ့လောကသားကိုနဲ့ဘလောက်ပဲအနေကြာကိုနားမှာဘလောက်ပဲရှိဖုတ်လေတဲ့ငပိရှိလေလို့မထင်တဲ့ပုံစံမျိုးမသိကြိုးကြုံပြုတ်နေပြီလားဒီနေ့စဉ်းစားဖို့ဖြစ်ပါတယ်ဒီနေ့ချက်တော်မိတ်ဆွေရဲ့စိတ်အားထက်သန်မှုပျောက်ဆုံးခဲ့ပြီဆိုရင်တော့ဖခင်ရဲ့ခြေတော်ရင်းမှာတဖန်ပြန်လဲတိုးဝင်ချီးကပ်ပြီးတော့အတိတ်ကာလကပိုင်ဆိုင်ခဲ့ဘူးတဲ့နုပြိုလန်းဆန်းတဲ့ဟာလာတက်ကြွတဲ့စိတ်အားထက်သန်မှုတွေကိုဖခင်ရဲ့မျက်မှောက်တော်ထဲမှာဖခင်သခင်နဲ့ယဉ်နီးစွာအချိန်ယူခြင်းအဖြစ်အသက်တာထဲမှာပြန်လဲနှိုးဆော်ဖို့ပြန်လဲအစပြုဖို့ရန်ကျွန်တော်တိုက်တွန်းပေးခြင်းပါတယ်ဒါကြောင့်ဒီလိုမျိုးဘယ်ချိန်မှာဖြစ်တတ်လဲယုံကြည်သူတယောက်ကမိတ္တာရတွေနဲ့အဆက်ပြတ်တာကြားတဲ့အခါအသင်းတော်ဝိပုကိုးကွယ်ခြင်းတွေမှာမပါဝင်တာကြားလာတဲ့အခါကျမ်းစာဖတ်တဲ့အသက်တာဆူတောင်းတဲ့အသက်တာမလုလာတာကြားတဲ့အခါနောက်ပြောမယ်ဆိုလို့ရှိရင်တော့ယုံကြည်သူညီကောင်မောင်နှမတွေနဲ့ဟာလာဧဝံဂေလိခီးစဉ်တွေနော်ကျွန်တော်တို့ဒီခရစ်စမတ်မှာသာသနာပြုတဲ့ခီးစဉ်တွေမှာအတူတူလိုက်ပါဆောင်ရွက်ခြင်းမရှိတာကြာလာတဲ့အခါမှာမီးပုံထဲမှာမီးတွေတောက်လောင်နေတဲ့မီးပုံထဲမှာရှိတဲ့ထင်းစားတစားဟာမီးပုံရဲ့အပြင်ဘက်မှာရောက်သွားတဲ့ကဲ့သို့တဖြည်းဖြည်းနဲ့အားနည်းလာတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့အရှိန်အဟုန်နဲ့အလုတ်လုံနိုင်ဖို့အတွက်အချင်းချင်းတလုံးတဝတီရှိကြရအောင်ကျွန်တော်ဗာယုံကြည်လဲတလုံးတဝတီရှိချင်းကသာလေအဲ့ဒီစိတ်အားထက်သန်မှုကိုမွေးဖွားပေးနိုင်တာဖြစ်တယ်ဒီဓမ္မဆရာတပါးဖြစ်တဲ့ဆရာကြီး Watchman ကြီးပြောတဲ့စကားကိုကျွန်တော်ပြောင်းလဲကာစားကလေးကကျွန်တော်အရန်ကိုတိဆောက်ဆရာဖြစ်ခဲ့တာလေးရှိပါတယ်သူကဘာပြောဘူးလဲတခါတဲ့ကျွန်တော်တို့စုလည်းမတောင်းဘူးတဲ့ကျန်းစာလည်းမဖတ်ဘူးတဲ့ဒါကျွန်တော်တို့အားရှိနေတယ်တဲ့အားရှိအလိုလိုအားရှိနေတာဘာကြောင့်လဲဆိုရင်တဲ့ယုံကြည်သူတွေဆိုတာတဲ့ဘာခေါ်မလဲဒီလှက်စစ်စက်ကွင်းတစ်ခုလိုပဲလက်စစ်စီးကြောင်းတစ်ခုလိုပဲတခြားယုံကြည်သူတွေဖျားနဲ့မှန်ကန်နေတဲ့အခါမှာသူတို့မှာရှိတဲ့အားတွေကကျွန်တော်တို့ကိုလည်းဖြတ်ပြီးတော့စီးဆင်းတဲ့အတွက်ကြောင့်ကိုယ်တိုင်ဖျားနဲ့အချိန်မယူသည့်တိုင်အောင်အသင်းတော်ထဲမှာအမှုတော်ထဲမှာဖျားသခင်နဲ့အချိန်ယူတဲ့လူအရေးအတွက်ကတနည်းအားဖြင့်ပြောမှဆိုရင်စားသုံးသူအရေးအတွက်ကနေပြီးထုတ်လုပ်သူအရေးအတွက်ကများတဲ့အခါမှာသူတို့ရဲ့အားသာချက်တွေကကျွန်တော်တို့အထဲမှာလည်းဖြတ်ပြီးစီးဆင်းတဲ့အတွက်ကြောင့်ကျွန်တော်တို့ကိုယ်တိုင်ဖျားနဲ့မှန်ကန်ရင်တော့မှကျွန်တော်တို့ကအားရှိတယ်ဆိုပြီးသူကပြောပါတယ်တခါကြတော့တဲ့ကျွန်တော်တို့ဖျားနဲ့မှန်ကန်တယ်စုလဲတောင်းတယ်ကျန်းစာလဲဖတ်တယ်ဖျားနဲ့လည်းမှန်ကန်တယ်ဒါပေမဲ့အားမရှိဘူးဗျအားပြတ်နေတယ်အဲ့ဒါဘာကြောင့်လဲဆိုရင်တဲ့ယုံကြည်သူအတိုင်းဝိုင်းခရိယန်အတိုင်းဝိုင်းတနည်းအားဖြင့်ကိုယ့်ရဲ့အတိုင်းဝိုင်းထဲမှာစုမတောင်းတဲ့လူကျမ်းစာမဖတ်တဲ့အင်အားကများသွားပြီးဖျားနဲ့မှန်တဲ့အရေးအတွက်ကနည်းလာတဲ့အခါမှာကိုထုတ်လုပ်တဲ့အားကဘလောက်ပဲဖြန့်ဘာခေါ်မလဲဝယ်လူအားများပြီးရောင်းလူအားမရှိတော့တဲ့အတွက်ကြောင့်ကိုကဖျားနဲ့မှန်ပါရဲ့နဲ့ဖျားနဲ့မမှန်ကန်တဲ့လူတွေကဟလာပုံလာတဲ့အခါမှာတောင်ပုံရာပုံဖြစ်လာတဲ့အခါမှာကိုပါတဖြည်းဖြည်းနဲ့အားပြတ်လာတာဖြစ်ပါတယ်ဒါတော့ Watchman ကြီးပြောတဲ့စကားကိုကျွန်တော်ကိုးကားတာဖြစ်ပါတယ်ကျွန်တော်ဒီနေ့စဉ်းစားရအောင်ကျွန်တော်တို့ဟာဖျားနဲ့မှန်ကန်တဲ့သူတွေစီကစီးစင်းလာတဲ့ဝิญဉ်ရေးရာစွမ်းပကားတွေကိုဟာလာလူလေကြပြီးဂျားဖြတ်သုံးဆွဲတဲ့သူတွေမဟုတ်ဘဲနဲ့ကိုယ်တိုင်ဖျားနဲ့မှန်ကန်ပြီးတော့ဖျားနဲ့မှန်ကန်ခြင်းပဲကိုယ်စီကနေစီးထွက်လာတဲ့ဖျားရဲ့အင်ဖျားရဲ့အားဟာအခြားသောသူတွေကိုပါပြန်လဲဝေမျှခြင်းအားဖြင့်တကယ်ပဲတလုံးတဝါကြီးရှိတဲ့အတိုင်းဝိုင်းစိတ်အားထက်သန်မှုရှိတဲ့အတိုင်းအဝိုင်းကိုကျွန်တော်တို့ဟာလာဖျားသခင်ရဲ့မဆာမှုနဲ့ဖန်တီးထားဖို့လိုတယ်ပြုစုပြောထောင်ထားဖို့လိုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်
ယောရှုမတ်စာအခန်းကြီး1မှာဒုတိယသူတို့အသက်တာထဲမှာပျောက်ဆုံးခဲ့တဲ့အရာကတော့စိတ်အားထက်သန်မှုဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ရဲ့စိတ်အားထက်သန်မှုကိုမိမိကိုမိမိအပန်တိတ်မေခွန်းမေးပြီးစဉ်းစားရအောင်ပြောင်းလဲဂါဇာကလူငါနှုတ်ကပတ်တော်စာငတ်သေးလားပြောင်းလဲဂါဇာကလူငါဟလာဆုတောင်းခြင်းမှာစိတ်အားထက်သန်သေးလားပြောင်းလဲဂါဇာကလူငါလူတွေ့ရင်အေဝံဂေလိဟောခြင်းတဲ့စိတ်ဝိညာဉ်ငါမှာရှိသေးလားပြောင်းလဲဂါဇာကလူလိုအပ်ချက်ရှိတဲ့လူကိုလက်ကျဲကျဲဖွင့်ပြီးပေးကမ်းတဲ့သဘောတရားငါစီမှာရှိသေးလားပြောင်းလဲဂါဇာကလူမိတ္တာရမပြတ်တမ်းနောက်တရားဟောချက်တိုင်းကိုမှတ်စုဟလာစာအုပ်နဲ့မှတ်တမ်းတင်တာပြီးတော့အမြဲတမ်းပြန်ဖတ်တာအမြဲတမ်းလူမတွေ့လိုက်နဲ့တွေ့လိုက်တာနဲ့ကိုရထားတဲ့ဘုရားသခင်ရဲ့တုံသင်ချက်တွေဟလာအလင်းပေးမှုတွေကိုနှုတ်ဖွင့်ပြီးတော့မှတသက်ခန္ဓာမျိုးတွေကျွန်တော်စီမှာရှိသေးလားဒီနေ့စဉ်းစားမယ်အတိတ်ကာလကယုံကြည်သူတွေဟာတယောက်နဲ့တယောက်တွေ့ရင်တနင်္ဂနွေနေ့ဘုရားကျောင်းမလာနိုင်ခဲ့တဲ့သူကိုတနင်္ဂနွေနေ့ဘုရားကျောင်းတက်တဲ့သူကတနင်္ဂနွေနေ့မှာကြားခဲ့ရတဲ့သင်အုပ်ဆရာရဲ့တရားဟောချက်ကိုအမြဲတမ်းပြန်ပြောပြပါတယ်အလားတူပဲမိတ္တာရမတက်ဖြစ်တဲ့သူကိုမိတ္တာရတက်ဖြစ်တဲ့သူကမိတ္တာရမှာဆရာသင်ပေးတဲ့သင်ခန်းစာကိုပြန်ပြီးစမြုပ်ပြန်ပါတယ်ကဲသူစမြုပ်မပြန်ရင်တော့မှမိတ္တာရမတက်ဖြစ်တဲ့အသင်းတော်မရောက်ဖြစ်တဲ့သူကဘာသင်လဲဘာဟောလဲဆိုပြီးတော့မှတကယ်ကိုလိုလားလားနဲ့မေးတတ်တာဖြစ်ပါတယ်မိတ္တာရတွေမှာဆိုရင်တဘာပတိကအချိန်ကိုထိန်းရတဲ့အဆင့်ထိဘာလို့လဲတက်သိခံမဲ့လူအများများတယ်နောက်ဆုံးတော့မင်းများနေပြီမင်းအပတ်တိုင်းတက်သိခံတယ်မင်းဒီတပတ်တော့နားလိုက်နောက်တစ်ယောက်ကိုဦးစားပေးအဲ့လိုတားရတဲ့အဆင့်ထိဖြစ်ခဲ့တယ်အခုနောက်ပိုင်းမှာမိတ္တာရတွေမှာတက်သိခံတဲ့အနေအထားဘယ်လိုရှိလဲဒီနေ့စဉ်းစားဖို့ဖြစ်ပါတယ်မိတ္တာရကဒိုးရှိုးပေါက်ကြီးများဖြစ်တယ်မိတ္တာရမှာတက်သိခံမဲ့လူတယောက်မှမရှိဘူးမိတ္တာရကတဘာပတိပြီးတာနဲ့တရားဟောဆရာဘာကြောင့်လဲစိတ်အားထက်သန်မှုတွေပျောက်ဆုံးသွားလို့ဖြစ်ပါတယ်ဒါကြောင့်ချစ်တော်မိတ်ဆွေတလုံးတဝတီရှိချင်းယတနာပျောက်ဆုံးနေပြီလားစိတ်အားထက်သန်မှုရှိချင်းယတနာပျောက်ဆုံးနေပြီလားမိမိကိုယ်ကိုမိမိမေကွန်းမေးဖို့ဖြစ်ပါတယ်ကဲတတရနဲ့နောက်ဆုံးယတနာကိုကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်အဲ့ဒါကတော့တီးခြားနေခြင်းယတနာပဲဖြစ်ပါတယ်ထပ်ပြောပြရစီဣသေလလူမျိုးတွေတရားသူကြီးမဆာခန်းကြီး1ထဲမှာတတရနဲ့နောက်ဆုံးပျောက်ဆုံးသွားတဲ့ယတနာကတော့ separation လို့ခေါ်တဲ့တီးခြားနေခြင်းယတနာပဲဖြစ်ပါတယ်တကယ်တော့ဣသရေလလူမျိုးတွေခါနန်ပြည်ထဲမရောက်လာခင်ကတည်းကတရားဟောရာကျမ်းအခန်းကြီး9အပိုက်ငယ်ကျွန်တော်ဖတ်ပြခြင်းပါတယ်အပိုက်ငယ်1ကနေ4အတွင်းမှာသင်ဘုရားသခင်ထာဝရဘုရားသည်သင်သွား၍ဝင်စားလက်တန့်သောပြည်သို့သင်ကိုဆောင်သွင်းလက်ဟိတ္တိလူဂိရဂါရှိလူအာမောရိလူခါနနိလူဖေရစီလူဟိဝိလူယေဗုသိလူဒီဟုသောတင့်တဲ့ကြီးမြင့်များပြားသောလူမျိုး9မျိုးတို့ကိုတင့်ထံကနှင်ထုတ်၍တဖန်တင့်လက်၌အပ်တော်မူသောအခါသူတို့ကိုလောက်ချံ၍အကုံစင်တုတ်တင်ပေးရှင်းရမည်သူတို့နှင့်မိတ္တာရမဖွဲ့ရဂယုဏမပြရသူတို့နှင့်ဆုံမဲ့ခြင်းကိုမပြုရသင်၏သမီးကိုသူ၏သားနှင့်၎င်းသင်၏သားကိုသူ၏သမီးနှင့်၎င်းထိမ်းများပေးစားခြင်းကိုမပြုရအကြောင်းမူကားသူတို့သည်သင်၏သားကိုငါ၌မစည်းမကပ်စေဘဲအခြားတစ်ပါးသောဖျားအားဝိပုစေခြင်းကသွေးဆောင်ကြလိမ့်မည်ထိုအခါအမျက်ထက်၍သင်တို့ကိုချက်ချင်းဖျက်ဆီးတော်မူလိမ့်မည်ဖျားပြောထားပြီးသားခါနန်ပြည်ကိုမင်းတို့သိမ်းတဲ့အခါမှာခါနနိလူမျိုးတွေကိုမင်းတို့လက်ထဲမှာငါအပ်တဲ့အခါမှာတယောက်မချယောက်ျားမိန်းမကလေးနှုတ်ဆုတငယ်ပါမအကုန်လုံးရှင်းရှင်းဖျက်ဆီးဘာလို့လဲဒီတပါးအမျိုးသားတွေမယုံကြည်သောသူတွေကတနည်းအားဖြင့်ပြောမယ်ဆိုရင်စာဒန်မာနရဲ့လက်ကင်တုတ်တွေလို့ပြောရင်မမှားပါဘူးလူတွေအမြင်မှာတော့အစ္စရေးလူမျိုးတွေကရဲရဲဆက်ဆက်လူတက်တယ်လို့မြင်မယ်တကယ်တော့အစ္စရေးလူမျိုးတွေကစာဒန်ရဲ့လက်ချေဖြစ်တဲ့တပါးအမျိုးသားတွေကိုဖျားရဲ့အခွင့်အာဏာနဲ့တုတ်တင်ပယ်ရှင်းတာဖြစ်ပါတယ်သူတို့ကပြောမယ်ဆိုစာဒန်ရဲ့လက်ထိုးရုပ်တွေလို့ပြောလို့ရတယ်စာဒန်ရဲ့ရုပ်သေးရုပ်တွေဆိုတော့ဒီမှာကဖျားပြောထားပြီးသားဂယုဏမပြတ်နဲ့မေတ္တာမပြတ်နဲ့ရှင်းရှင်းဖြတ်စည်းဖျားဘာသိထားလဲရှင်းရှင်းမဖြတ်စည်းဘဲနဲ့အသက်ရှင်ခွင့်ပေးရင်တွေ့ဖန်များမြင်ဖန်များရင်ခါနန်ပြည်သားတွေနဲ့အစ္စရေးလူမျိုးတွေချစ်ကြိုက်ပြီးအိမ်တောင်ကျသွားနိုင်တယ်ကဲချစ်ကြိုက်ပြီးအိမ်တောင်ကျတဲ့ဒီဘာခေါ်မလဲလူမှုရေးကိစ္စနဲ့ပဲပြီးသွားမှာမဟုတ်ဘဲနဲ့အဲ့ဒီလူမှုရေးကိစ္စကနေတဆင့်တပါးမျိုးသားတွေကဘာကြိုးစားနိုင်လဲဣသေလလူမျိုးတွေကိုထာဝရဘုရားကိုကိုးကွယ်တဲ့အနေအထားကနေတပါးအမျိုးသားဟလာခါနန်ပြည်မှာရှိတဲ့ဖျားတွေကိုကိုးကွယ်ခြင်းလာအောင်
သွေးဆောင်လိမ့်မယ်ဆိုပြီးဖျားသခင်ကကြိုတင်ပြီးအစ္စရေးလူမျိုးတွေကိုတရားဟောရာကျမ်းမာကလေးကမိန့်မာထားတာဖြစ်ပါဆိုလို့ချင်တာပါလေသူတို့နဲ့မပတ်သက်နဲ့ဒါပေမဲ့ဒီခေတ်မှာတော့လောကသားတွေနဲ့အဲ့လိုမျိုးဟုတ်လားစကားမပြောနိုင်အောင်မနှုတ်ဆက်နိုင်အောင်လမ်းမှာတွေ့ရင်လည်းအကြည့်ချင်းအဲ့လိုနေဖို့ကျွန်တော်ပြောတာမဟုတ်ဒီခေတ်မှာတော့သူတို့နဲ့ကျွန်တော်တို့မိတ်ဆွေတော့ဖွဲ့ရမယ်ယုံကြည်သူအချင်းချင်းပေါင်းသင်းတယ်လို့မိတ္တဟာရတော့ကျွန်တော်ဖွဲ့လို့မရအောင်ပြောချင်တာအကန့်တကန့်တော့ကျွန်တော်ထားရမယ်ချန်စီယိုးပေါ့လောကသားကိုကျွန်တော်ဘယ်လောက်အတိုင်းတာထိပတ်သက်မလဲကျွန်တော်ချင်းတဲ့ဒီကိုးကွယ်ချင်းတွေအထိရှက်နွယ်စရာအကြောင်းမရှိဘူးเนาะဟိုဒီကိုးကွယ်ချင်းဆိုင်ရာကိစ္စတွေအထိသူတို့နဲ့ကိုနဲ့ဟာလာလက်ဝါးချင်းမရိုက်မိဖို့လိုတယ်တတ်စီဖြစ်ရမယ်ကိုယ့်ရဲ့ယက်တီချက်ကိုဘယ်တော့မှမပြောင်းလဲဖို့လိုတယ်ကျွန်တော်တို့ကကိုယ့်ရဲ့ယက်တီချက်ကိုเนาะဆိုတော့အဲ့မှာဘာတွေ့ရလဲဆိုရင်ယောရှုမတ်စာအခန်းကြီး6ပိုင်းငယ်21ကျွန်တော်လိုအပ်တဲ့ပိုင်းတွေပဲအဲ့မှာဘာစကားလုံးတွေ့ရလဲရှင်းရှင်းဖြည့်ဆည်းတယ်ဆိုတဲ့စကားလုံးယောရှုမတ်စာအခန်းကြီး10ပိုင်းငယ်24အကုံအစင်တုတ်တင်ပြီးမှယောရှုမတ်စာအခန်းကြီး17အပိုင်းငယ်8တယောက်ကိုမြအသက်ရှင်မကြံကျွင်းစေကြနောက်ယောရှုမတ်စာအခန်းကြီး17အပိုင်းငယ်14ရှိသမျှတို့ကိုဓာတ်နဲ့လောက်ကြံကြ၏ဒါကျွန်တော်တွေ့တဲ့ကျွန်တော်ရှာထားတဲ့စာသားတွေပေါ့ကျွန်တော်ပြောချင်တာယောရှုမတ်စာထဲမှာအစ္စရေးလူမျိုးတွေက separation ပဲဗျချွင်းချက်အနေနဲ့တော့ရှိတယ်သူတို့ကိုလိန်ပြီးတော့မှမိတ်လာဖွဲ့တဲ့ဂိဘောင်လူတွေကိုတော့သူတို့အလိန်ခံလိုက်ရတဲ့အတွက်ဖျားကိုမမေးအခွင့်မပန်မဲနဲ့သူတို့ပေးတဲ့အစားအသောက်တွေကိုစားပြီးအစောတလင်ကျိန်ဆိုမိတဲ့အတွက်ကြောင့်ဂိဘောင်လူတွေကိုတော့သူတို့ကိုကျိန်ဆိုမှုနဲ့ကိုချုပ်ပြီးခြိပြီးဖြစ်တဲ့အတွက်ကြောင့်သူတို့တတ်လို့မရအောင်အဲ့ဒါတော့သူတို့မှချွင်းချက်လေးတော့ရှိတယ်ဒါပေမဲ့တခြားတိုက်ပွဲတွေမှာတော့သူတို့အမှားအယွင်းအတိမ်းဆောင်မခံဘဲနဲ့ခါနန်ပြည်သားတွေကိုအစ္စရေးလူမျိုးတွေကရှင်းရှင်းဖျက်ဆီးခဲ့တာဖြစ်ပါတယ်ဆိုလို့ချင်တာတီးခြားနေခြင်းရဲ့ပြရုပ်ကိုသူတို့ပြသခဲ့တယ်ဒါပေမဲ့ယောရှုမတ်စာအခန်းကြီး1ရောက်လာတဲ့အခါမှာတရားသူကြီးမတ်စာအခန်းကြီး1ရောက်လာတဲ့အခါမှာကျွန်တော်စာသားလေးတွေဖတ်ပြခြင်းပါတယ်တရားသူကြီးမတ်စာအခန်းကြီး1အမှာအပိုက်ငယ်29မှာဘာတူတွေလဲအေဖရိမ်မျိုးသားတွေဟာတဲ့ခါနနိလူတို့ကိုမနှင်ထုတ်ပဲသူတို့သည်တဲ့ဂေဇာမြို့၌ယောနှောလက်နေကြ၏အမှာယောနှောတယ်ဆိုတဲ့စကားလုံးကျမ်းစာမှာစတွေ့ရတာဖြစ်ပါတယ်ယောနှောတယ်ပြောချင်တာပါလေဒေသတစ်ခုထဲမှာယုံကြည်သူဖြစ်တဲ့အစ္စရေးလူမျိုးတွေနဲ့တပါးအမျိုးသားဖြစ်တဲ့ခါနန်လူတွေယောနှောတွေးရောရှက်တင်နေထိုင်တယ်ဒါဖျားတကယ်နှစ်သက်တဲ့ကိစ္စမဟုတ်တကယ်တော့သူတို့ရှင်းရှင်းဖြတ်စည်းရမှာမှတ်ရမကြံအောင်လုပ်ရမှာဒါပေမဲ့အစ္စရေးလူမျိုးတွေကစိတ်အားထက်သန်မှုပျောက်သွားတယ်ပြီးတော့သူတို့စီကရမယ့်အခကြီးငွေတွေကိုလိုချင်တဲ့အခွန်တွေကိုလိုချင်တဲ့အခါမှာသူတို့ကိုမတတ်တော့ဘဲနဲ့ဘာလုပ်လဲယောနှောနေတယ်နော်နောက်အပိုင်းငယ်30မှာလဲဇာဗလုန်မျိုးသားတွေကလည်းဘာလုပ်လဲခါနနိလူတို့သည်ယောနှောလက်နေပြီးအခွန်ပေးကြ၏ဇာဗလုန်ကလည်းယောနှောတယ်နောက်အပိုက်ငယ်32မှာအာရှာအမျိုးသားတွေကလည်းခါနနိပြည်သားတွေနဲ့ယောနှောတယ်အပိုက်ငယ်33မှာနသလိအမျိုးသားတွေကလည်းခါနနိလူတို့နဲ့ယောနှောတယ်ဟာအယောနှောတွေနော်ယနေ့ချက်တော်မိတ်ဆွေကဘာဦးကျမ်းခန်းကြီး1မှာကျွန်တော်ကိုးကွယ်တဲ့ဖခင်ဟာအလင်းဖြစ်စေလို့အမိတ်ပေးတဲ့အခါမှာအလင်းဖြစ်ပြီးတဲ့နောက်ပိုင်းမှာအလင်းနဲ့မှောင်မိုက်ကိုပိုင်းခြားတယ်လို့ပြောပါတယ်ဆိုလို့ရှိရင်ကျွန်တော်တို့ကိုးကွယ်တဲ့ဖခင်ဟာတီးခြားနေခြင်းကိုနှစ်သက်တဲ့ဖခင်တီးခြားနေခြင်းကိုအစပြုပေးတဲ့ဖခင်ဖြစ်ပါတယ်ဟာလေလုယာဒါကြောင့်ကျမ်းစာထဲမှာပါလဲကျွန်တော်တို့ကိုအမှောင်ကနေအလင်းထဲကိုခေါ်ထည့်တယ်ဆိုတာဘာအတွက်လဲတီးခြားဖြစ်စေဖို့အပြစ်သားဘဝတော့ကမောင်မိုက်ရဲ့ဩဇာအာဏာအောက်မှာရှိတယ်ယုံကြည်သူဖြစ်တဲ့အခါမှာသားတော်ရဲ့အလင်းနိုင်ငံထဲရောက်သွားပြီအလင်းရဲ့သားနေ့ရဲ့သားပိသဆိုတာအသက်ရှင်ခြင်းအဖြစ်မှောင်မိုက်ရဲ့အကျင့်အနေနဲ့ကျွန်တော်တို့မယောနှောဖို့လိုတယ်အပြောဆိုအဖြစ်အချမ်းစီအတွေးခေါ်အဖြစ်လှုပ်ဆောင်မှုအဖြစ်တန်ဖိုးထားရွေးချယ်မှုအဖြစ်ကျွန်တော်တို့ကလောကရဲ့စနစ်ထဲမှာကျွန်တော်တို့အသက်တာကိုသွားပြီးတော့မှမအပ်နှံမိဖို့အမတန်မှအရေးကြီးပါတယ်ဒါသူတို့ယောနှောတော့နောက်ပိုင်းမှာအစ္စရေးလူမျိုးတွေကတပါးအမျိုးသားထုံးစံနောက်ကိုလိုက်သွားတယ်ဆိုတော့ကျွန်တော်ကျမ်းစာရဲ့စာမျက်နှာထဲမှာမြောက်များစွာကျွန်တော်တွေ့ရမှာဖြစ်ပါတယ်ကိုသားသမီးတွေကိုဟာလာရစ်ကောင်တွေနဲ့ရစ်ပူဇော်တယ်ဆိုတာခါနန်ပြည်သားတွေရဲ့အကျင့်ကအစ္စရေးလူမျိုးတွေကိုကူးဆက်သွားတာဖြစ်ပါတယ်ဒါကြောင့်ချက်တော်မိတ်ဆွေကျွန်တော်တို့ရဲ့တီးခြားနေခြင်းဘယ်လိုရှိလဲကျမ်းစာမှာတွေ့ရပါတယ်ပထမမြောက်စာလံအပိုက်ငယ်1ကနေ3မှာ
မတရားသောသူတို့၏တိုက်တွန်းခြင်းသို့မလိုက်လူဆိုးတို့၏လမ်းတွေမရက်မနေမထီမဲ့မြင်ပြုသောသူတို့၏အစည်းအဝေး၌မထိုင်အဲ့ဒါက separation from the world လောကကနေကျွန်တော်တို့သီးခြားနေဖို့ဖြစ်ပါတယ်လောကကနေပြီးရင်ဘာလုပ်ရမလဲထာဝရဘုရား၏တရားတော်၌မွေ့လျော်၍တရားတော်ကိုနိညတ်မပြတ်ဆင်ခြင်အောက်မေ့တော်သူသည်မင်္ဂလာရှိ၏အဲ့ဒါကတော့ separation to the world နှုတ်ကပတ်တော်သို့သီးခြားနေတာဖြစ်တယ်အဲ့နှစ်ခုကျွန်တော်အသက်တာမှာရှိဖို့လိုတယ်နေ့စဉ်ကျမ်းစာကိုဘို့ပြုရမယ်လောကီနဲ့ဆက်ဆိုင်တဲ့အရာတွေလောကီပုံသဏ္ဍာန်နဲ့ဆက်ဆိုင်တဲ့အရာတွေကိုကျွန်တော်အမြဲတမ်းကြောခိုင်းဖို့လိုပါတယ်ဘာနဲ့သွားတူလဲဆိုရင်ကပ္ပဦးကျမ်းထဲမှာခါနန်ပြည်ကိုရောက်လာတဲ့အာဗြဟံတဲဆောက်တဲ့အခါမှာအာဗြဟံတဲဟာကပ္ပဦးကျမ်းခန်းကြီး7အပိုင်ငယ်8အရာအာဗြဟံကတဲ့ဗေဒလမြို့အရှိအာဣမြို့အနောက်ဆက်ကြားမှာတဲကိုဆောက်တယ်ဗေဒလမြို့နဲ့အာဣမြို့ကြားမှာအာဗြဟံတဲကိုဆောက်တယ်ဆိုလိုချင်တာဗေဒလဆိုတဲ့အဓိပ္ပာယ်ကထာဝရဘုရား၏အိမ်တော်အာဣဆိုတာကပျက်စီးခြင်းအာဗြဟံရဲ့အိမ်သည်အဲ့ဒီမြို့နှမြို့ကြားမှာစောက်ထားတဲ့အတွက်ကြောင့်အာဗြဟံအိမ်ရဲ့မျက်နှာစာသည်ထာဝရဘုရား၏အိမ်တော်လို့အမည်ရတဲ့ဗေဒလမြို့ကိုလှည့်မယ်ဆိုရင်အာဗြဟံအိမ်ဟာပျက်စီးခြင်းလို့အမည်ရတဲ့အာဣမြို့ကိုကြောခိုင်းပြီးသားဖြစ်တယ်အကယ်၍အာဗြဟံအိမ်သည်ပျက်စီးခြင်းလို့အမည်ရတဲ့အာဣကိုမျက်နှာမူမယ်ဆိုရင်တော့ဖယားသခင်ရဲ့အိမ်တော်ကိုကြောခိုင်းပြီးသားဖြစ်တယ်ကျွန်တော်ဒီနေ့ပြောချင်တာပါလေမိတ်ဆွေဟာဖယားသခင်နဲ့တော်၎င်းဖယားသခင်ရဲ့စကားတော်နဲ့တော်၎င်းနီနီကက်ကက်ထဲဝင်မွေ့လျော်မယ်ဆိုရင်တော့လောကီအရာတွေကမိတ်ဆွေရဲ့အသက်တာထဲကနေတဖြည်းဖြည်းနဲ့ဆုတ်ခွာပျောက်ကွယ်သွားမှာဖြစ်ပါတယ်ပြောချင်တာဖယားနဲ့များများမိတ္တာရဖွဲ့ရင်လောကကမိတ်ဆွေအသက်တာထဲမှာခြေကုပ်စကန်စောက်လို့မရတဲ့အတွက်ကြောင့်စိတ်ပြက်လက်ပြက်ဖြစ်ပြီးမိတ်ဆွေကိုကြောခိုင်းစွန့်ခွာသွားမှာဖြစ်ပါတယ်ဒါပေမဲ့မိတ်ဆွေကလောကအစာတွေများများစားနေမယ်ဆိုရင်တော့လောကအစာတွေကဒီနေ့မျက်စိနဲ့ဝင်လာလို့ရတယ်နားနဲ့ဝင်လာလို့ရတယ်အတွေးခေါ်နဲ့ဝင်လာလို့ရတယ်စသည်ဖြစ်ပေါ့ကျွန်တော်တို့ဝင်ပေါက်တွေဖွင့်ပေးနေမယ်ဆိုရင်တော့သူကကျွန်တော်ထဲမှာခြေကုပ်စကန်ယူမှာဖြစ်ပါတယ်ဒါကြောင့်အစ္စရေးလူမျိုးတွေခါနန်ပြည်သားတွေကိုမနှင်ထုတ်ပဲယောနောချင်းအဖြစ်လာမယ့်အနာဂတ်သူတို့ရဲ့အသက်တာမှာကြီးမားတဲ့အနှောက်အယှက်တနည်းအားဖြင့်ဒီလူတွေကသူတို့ရဲ့မျက်စိမှာအဆူသူတို့ဘေးမှာနှင်တန်ထောင်ချောက်ကဲ့သို့သူတို့ကိုတောက်လျှောက်ဒုက္ခပေးလာတဲ့လူမျိုးဖြစ်သွားတာဖြစ်ပါတယ်ဒါကြောင့်ချက်တော်မိတ်ဆွေကျွန်တော်တို့ရဲ့တီးခြားနေခြင်းဘယ်လိုရှိလဲဒီနေ့ကျွန်တော်စဉ်းစားဖို့ဖြစ်ပါတယ်တီးခြားနေခြင်းလို့ကျွန်တော်ပြောတဲ့အခါမှာလောကအရာတွေနဲ့ကျွန်တော်တို့ဘယ်လိုတီးခြားနေလဲလောကထဲမှာကျွန်တော်နေရတာဓမ္မတာဖြစ်ပါတယ်ဒါပေမဲ့လောကကျွန်တော်ထဲမှာလာမနေဘူးတော့အမတန်မှအရေးကြီးပါတယ်ကျွန်တော်ချတဲ့ဆုံးဖြတ်ချက်တွေလောကပေတံနဲ့တိုင်းနေလားကျွန်တော်ပြောတဲ့စကားတွေလောကီပုံသဏ္ဍာန်ပေါက်နေလားကျွန်တော်တို့ကြည့်တဲ့အကြည့်တွေလောကရဲ့အခြေခံပြီးကြည့်တဲ့အကြည့်တွေလားနော်ကျွန်တော်တို့ရဲ့ရွေးချယ်မှုတွေဆုံးဖြတ်မှုအားလုံးကတမာတရားကိုအခြေခံလားလောကကိုအခြေခံလားဒီနေ့မိမိကိုမိမိစမ်းစစ်ဖို့ဖြစ်ပါတယ်ဒါကြောင့်ချစ်တော်မိတ်ဆွေဒီမှာအိမ်တော်မကြသေးတဲ့ညီကောင်မောင်နှမလေးတွေရှိမယ်ဆိုလဲကျွန်တော်လွတ်ကွက်တော်နဲ့ဖော်ပြပေးချင်ပါတယ်နှစ်ကော64မှာမယုံကြည်သောသူတို့နဲ့တွဲဘက်၍ဆန့်ကျင်ဘက်ဖြစ်တဲ့တပုတ်ကိုမထမ်းနဲ့လို့ပြောပါတယ်တကယ်တော့မယုံကြည်သောသူတို့နဲ့တွဲဘက်ပြီးဆန့်ကျင်ဘက်ဖြစ်တဲ့တပုတ်ကိုထမ်းခြင်းဟာလေတရားသူကြီးမဆာအခန်းကြီး1အရာညီမျှချင်းထိုးမယ်ဆိုရင်တော့ဒါလေယောနောချင်းတစ်မျိုးပဲဖြစ်ပါတယ်ဒါကြောင့်မချစ်ရသေးဘူးချစ်ခွင့်ပန်ထားတဲ့လောကီသားတွေရှိမယ်ဆိုရင်လေအဖြေမပေးနဲ့လို့ကျွန်တော်နှုတ်ကပတ်တော်ကိုရက်တည်ပြီးပြောပြပါရစေအဖြေပေးပြီးပြီဆိုရင်လေသူဒီမပြောင်းလဲတဲ့အတွက်ကြောင့်နှုတ်ကပတ်တော်ပေါ်မှာရက်တည်ပြီးဖခင်ရဲ့အချစ်ကိုဦးစားပေးပြီးအသွေးသားရဲ့အချစ်ကိုအဆုံးရှုံးခံလိုက်ပါလို့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ကဲအားလုံးလွန်သွားပြီအိမ်တောင်လဲကြပြီသားသမီးတွေလည်းရနေပြီယူထားတဲ့လူကမပြောင်းလဲသေးတဲ့မယုံကြည်သူဆိုရင်တော့ပြန်ကွဲဖို့တော့မလိုအပ်ပါဘူးဒါပေမဲ့သူပြောင်းလဲဖို့အတွက်ကျွန်တော်တို့ဆုတောင်းပြီးတော့မှအဖိုးခပေးဖို့လိုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဒါကြောင့်ချစ်တော်မိတ်ဆွေတရားသူကြီးမဆာခန်းကြီး1ထဲမှာအစ္စရေးလူမျိုးတွေရဲ့ဘဝအသက်တာတိုင်းမှာတကယ်ကိုတန်ဖိုးကြီးမားတဲ့ယတနာကြီး3ပါးပျောက်ခြင်းမလားပျောက်ကွယ်သွားတာဖြစ်ပါတယ်သူတို့မှာတလုံးတဝတည်းရှိခြင်းဆိုတဲ့ယတနာမရှိတော့ဘူးသူကိုသူ့အလုပ်ကိုလုပ်ကိုလုပ်ကိုနဲ့မဆိုင်တယ်လို့နေတက်လာကြတယ်ဘာတိပါတာနေနိုင်လုံးအားကြီးတယ်ဒီကျွန်တော်တို့က
တစုံတစ်ယောက်လိုအပ်ချက်ရှိရင်ကျွန်တော်တို့ကကိုယ်နဲ့မဆိုင်သလိုနေလားနှုတ်ဤဆောင်မှချင်းလက်ဤဆောင်မှချင်းနဲ့ကုညီမဆလာဒီနေ့ပြန်လဲစဉ်းစားဖို့ဖြစ်ပါတယ်အစ္စရေးလူမျိုးတွေစိတ်အားထက်သန်မှုပျောက်သွားတယ်စိတ်အားထက်သန်မှုရတဲ့နာသူတို့ဆုံးရှုံးသွားတယ်ကျွန်တော်တို့ရဲ့စိတ်အားထက်သန်မှုဒီနေ့ပြန်လဲဆန်းစစ်ဖို့ဖြစ်ပါတယ်ပျောက်ဆုံးသူကိုမြင်ပါရက်နဲ့ဧဝံဂေလိကျွန်တော်မပြောချင်တော့ဘူးလားဝေစာပေးဖို့ကျွန်တော်လက်တွေတွန့်နေပြီလားဒီနေ့ကျွန်တော်စဉ်းစားဖို့ဖြစ်တယ်ကျွန်တော်ကျမ်းစာဖတ်ဖို့စိတ်အားထက်သန်မှုဆုတောင်းဖို့စိတ်အားထက်သန်မှုဧဝံဂေလိဟောဖို့စိတ်အားထက်သန်မှုသစ္စာရှိစွာပေးကမ်းဖို့စိတ်အားထက်သန်မှုမိတ္တာရမှာပါဝင်ဖို့စိတ်အားထက်သန်မှုဒီကိုဗစ်ကာလမှာတော့ကျွန်တော်တို့ဒီ online ကနေဟာလာတရားဟောတဲ့အစီအစဉ်တွေကိုဝင်ရောက်ကြည့်ရှုတဲ့အရာပေါ့ဗျာဒီလိုမျိုးထက်သန်မှုတွေကျွန်တော်ဘယ်လောက်ကြံသေးလဲဖခင်သခင်ကိုဟာလာအရင်လိုလွတ်လွတ်လပ်လပ်ဝတ်ပြုကိုးကွယ်လို့ရတဲ့အချိန်ကြမှာပဲစာလုံးနေစလာဒါမှမဟုတ်ရင်ဒီကြားကာလမှာကော online ကနေဖခင်ဝတ်ပြုကိုးကွယ်တဲ့အစီအစဉ်တွေမှာပါဝင်ကြည့်ရှုခြင်းအားဖြင့်ကောမိတ်ဆွေရဲ့စိတ်အားထက်သန်မှုကိုမိတ်ဆွေပြသနေသေးလားဒီနေ့စဉ်းစားဖို့ဖြစ်ပါတယ်သူတို့ဆုံးရှုံးသွားတဲ့နောက်ဆုံးယတနာကတော့တိချနေခြင်းဖြစ်ပါတယ်အသင်းတော်ထဲမှာအမှုတော်ထဲမှာမိသားစုမှာအုတ်ရောကြောက်ရောဖြစ်လာရင်တကယ်ကြောက်စရာကောင်းပါတယ်တချို့ကတော့ပြောလိုက်မယ်ကျမတို့ပတ်ဝန်းကျင်မှာမယုံကြည်သူတွေများတယ်ယုံကြည်သူဆိုတာလက်ချိုးရည်လို့ရတယ်ဘလို့အိမ်တောင်ကြနိုင်မလဲကျွန်တော်အကြံပေးချင်တာတော့ဆုတောင်းပါအာဒံရှိတဲ့နေရာကိုဖခင်ကအေဝါကိုခေါ်လာပေးတယ်ဣဆက်ရှိတဲ့နေရာကိုဖခင်ကရဘက်ကာကိုခေါ်လာပေးတယ်ဒါကြောင့်အိမ်တော်မကြသေးတဲ့တစုံတစ်ယောက်တော့အမျိုးသားဆုတောင်းပါမိတ်ဆွေရှိတဲ့နေရာကိုမိတ်ဆွေရဲ့သတို့သမီးလောင်းကိုဘုရားသခင်ကပို့ဆောင်ပေးနိုင်တယ်ကဲအမျိုးသမီးတွေလည်းဆုတောင်းပါမိတ်ဆွေရဲ့သတို့သားလောင်းရှိတဲ့နေရာကိုဘုရားရှင်ကမိတ်ဆွေကိုခေါ်သွားပေးနိုင်တယ်ဒါကြောင့်ကျွန်တော်တို့ရောနှောတဲ့အသက်တာရဲ့ခြေကုပ်စခန်းဖြစ်တဲ့မညီတဲ့တပူထမ်းခြင်းဆိုတဲ့အရာတွေကိုအမှုတော်ထဲမှာအသင်းတော်ထဲမှာဝင်ခွင့်မပေးဘဲနဲ့ခြေချခွင့်မပေးဘဲနဲ့ကျွန်တော်တို့တိကျနေခြင်းအဖြစ်ကျွန်တော်တို့ရဲ့အတိုင်းအဝိုင်းကိုတမာတဲနဲ့အညီထိမ့်သိမ်းကာကွယ်ဆောက်ရှောက်ဖို့ကျွန်တော်ဒီနေ့နှုတ်ကပတ်တော်အဖြစ်တိုက်တွန်းခြင်းပါတယ်ဒီကုန်းချုပ်မယ်ဆိုရင်တော့အစ္စရေးလူမျိုးတွေဆုံးရှုံးခဲ့တဲ့ယတနာ၃ပါးကိုကျွန်တော်တို့အသက်တာမှာအဆုံးရှုံးမခံဘဲနဲ့ထိုယတနာများကိုတမာတရားနဲ့အညီဖျားနဲ့မှန်ကန်တဲ့မိတ္တာရဖွဲ့ခြင်းအဖြစ်နေ့စဉ်ပြုစုပြိုးထောင်ပြီးတော့ထိုယတနာများကိုနေ့စဉ်မြင့်တင်ပြီးတော့တွာလာအသက်ရှင်ခြင်းအဖြစ်ကျွန်တော်တို့ရဲ့ဝိညာဉ်ရေးအသက်တာဟာယောရှုသေသောနောက်ဝိညာဉ်ပိုင်းဆိုင်ရာအသက်တာမဟုတ်ဘဲနဲ့မောရှေအနိစ္စရောက်သောနောက်မှာရှိတဲ့ဝိညာဉ်ပိုင်းဆိုင်ရာအသက်တာအနေနဲ့အကောင်းဆုံးအသက်ရှင်တဲ့သူတွေဖြစ်ဖို့ကျွန်တော်နှုတ်ကတော်အဖြစ်တိုက်တွန်းအားပေးခြင်းပါတယ်နှုတ်ကတော်အားဖြင့်ရောက်တိုင်းမှာဘုရားရှင်ကောင်းချီးပေးပါစေခဏဆုတောင်းအပ်နှံဖို့ဖြစ်ပါတယ်ယေရှုရှင်ဖကိုရော့ကိုယေရှုတင်တယ်ကျွန်တော်ပေါင်းကိုချီးမွမ်းပါတယ်ဒီကနေ့နာမတော်နဲ့ဆုယုံပြီးတော့မှတရားသူကြီးမဆာအခန်းကြီး1ထဲမှာပါတဲ့ဣသရေလလူမျိုးတို့ပျောက်ဆုံးခဲ့တဲ့ယတနာတွေနဲ့ပတ်သက်ပြီးသားတို့လေ့လာခွင့်ရခဲ့ပါတယ်မိမိတို့တဦးချင်းစီရဲ့အသက်တာကိုလည်းထိုဒေသနာအားဖြင့်ထိုနှုတ်ကပတ်တော်အားဖြင့်ပြန်လဲဆန်းစစ်ဖို့ရန်အခွင့်အရေးပေးသောကြောင့်ယေရှုတင်တယ်ရှေ့လာမယ့်အနာဂတ်အသက်တာမှာယတနာတွေဆုံးရှုံးနေပြီဆိုရင်လည်းဖခင်နဲ့မှန်ကန်စွာမိတ္တာရဖွဲ့ခြင်းအားဖြင့်ယုံကြည်သူအချင်းချင်းမှန်ကန်စွာမိတ္တာရဖွဲ့ခြင်းအားဖြင့်ထိုပျောက်ကွယ်ခင်ဖြစ်နေတဲ့အရာတွေပျောက်ဆုံးထားတဲ့အရာတွေကိုပြန်လဲအသက်တာမှာအစပြုစေပြီးစိတ်အားထက်သန်မှုအပြည့်နဲ့အမှုတော်ထဲမှာပါဝင်ဆက်ကပ်တဲ့သူတွေပြန်လဲဆက်ကပ်တဲ့သူတွေဖြစ်စေဖို့အသက်တာအသီးသီးကိုကောင်းချီးပေးလဲမဆပါလက်တော်ထဲမှာသားတို့ရဲ့နှုတ်ကပတ်တော်ကြားနာခြင်းအပြင်ကိုတော့ကိုအတူတူကကိုးကွယ်တဲ့ဤအချိန်တိုင်းကိုလက်တော်၌ပြန်လဲဆက်ကပ်အနှံတဲ့အခါမှာဘုရားသခင်ပြုတဲ့ယေရှုကြီးမားကြောင်းဝန်ခံတဲ့ရှင်ရှုဘုရား၏မြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌ဆက်ကပ်အနှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ရောက်တိုင်းမှာဘုရားရှင်ကောင်းချီးပေးပါစေ